ထာဝရဘုရားသည်ကောင်းတဲ့ဒီအတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်ကျွန်တော်တို့ဒီနေ့လာနေ့တိုင်းမှာသင်ကြားနေကြဖြစ်တဲ့နဝရေမိတ္တာရဲ့တမန်ကျမ်းစာသင်ကြားခြင်းအမှုရာကိုကျွန်တော်တို့တဖန်ပြန်လဲအစပြုဖို့ဖြစ်ပါတယ်။ဒီနေ့မှာတော့ကျွန်တော်တို့အပတ်စဉ်ပြမလေ့လာသွားမှာဖြစ်ပါတယ်။ဒီကနေ့လေ့လာမယ့်အမှုရာကတော့ဟောရှေအနာဂတိကျမ်းခန်းကြီး9အပိုက်ငယ်1ကနေ15အတွင်းတစ်ခန်းလုံးပေါ့နော်အခြေခံပြီးတော့မှကြရှုံးနေသောနိုင်ငံတော်ဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကျွန်တော်အတူတကွလေ့လာကြဖို့ဖြစ်ပါတယ်ခေါင်းစဉ်ကိုဒုတိယအကြိမ်မြောက်ကျွန်တော်ပြန်ပြောပေးချင်ပါတယ်ကြရှုံးနေသောနိုင်ငံတော်ဟောရှေအနာဂတိကျမ်းခန်းကြီး9အပိုက်ငယ်1ကနေ15ဖြစ်ပါတယ်နှုတ်ကပတ်တော်များကိုအတူတကွကြားနာစေဖို့ရန်ကျွန်တော်တို့ရှေးဥစွာကျွန်တော်ဖတ်ကြားပေးချင်ပါတယ်ဟောရှေအနာဂတိကျမ်းအခန်းကြီး9အပိုက်ငယ်1အိုယဇ်ပုရောဟိတ်တို့ကြားကြလော့အိုဣသရေလအမျိုးသားတို့နားထောင်ကြလော့အိုနန်းတော်သားတို့မှတ်မိကြလော့သင်တို့သည်စစ်ကြောစီရင်ခြင်းကိုခံရကြမည်အကြောင်းမူကားသင်တို့သည်မိဇဘာတောင်ပေါ်မှကြော့ကွင်းတာဘော်တောင်ပေါ်မှထောင်သောပိုက်ဖြစ်ကြ၏သင်တို့သည်မိဇဘာတောင်ပေါ်မှကြော့ကွင်းတာဘော်တောင်ပေါ်မှထောင်သောပိုက်ဖြစ်ကြ၏ဆက်လက်ပြီးတော့မှဟောရှေအနာဂတိကျမ်းခန်းကြီး9ထဲကပဲကျွန်တော်ဆက်ဖတ်ချင်ပါတယ်အပိုက်ငယ်8ဂိဗာမြို့၌နှဲခရာကို၎င်းယာမမြို့၌တဘိုးကို၎င်းမှုတ်ကြလော့ဘေသဝင်မြို့၌ကျွေးကြော်ကြလော့အိုဗင်ဂျမိန်အမျိုးနောက်သို့ကြည့်ကြလော့အိုဗင်ဂျမိန်အမျိုးနောက်သို့ကြည့်ကြလော့အပိုက်ငယ်ကျွန်တော်30ကနေပြီးတော့မှဆက်ဖတ်ချင်ပါတယ်ယူဒမင်းတို့သည်မြေမှတ်တိုင်တို့ကိုရွှေ့သောသူကဲ့သို့ဖြစ်ကြ၏ငါသည်သူတို့အပေါ်သို့ငါအမျက်ကိုရေကဲ့သို့သွန်းလောင်းမည်အေဖရင်သည်ညှင်းဆဲခြင်းကိုခံရ၏တရားစီရင်ခြင်းနှင့်တွေ့၍ဆုံးရှုံးရ၏အကြောင်းမူကားအမိန့်တော်အတိုင်းကျင့်လေပြီထို့ကြောင့်ငါသည်အေဖရင်၌ကိုက်သောပိုးကောင်ယူဒအမျိုး၌စားတတ်သောအနာကဲ့သို့ဖြစ်မည်အေဖရင်သည်မိမိအပေါက်တို့ကို၎င်းယူဒသည်မိမိအနာကို၎င်းမြင်သောအခါအေဖရင်သည်အာရှုရိမင်းထံသို့သွား၍ယူဒသည်ရှင်ဘုရင်ယာရက်ထံသို့ဆေလွတ်တော်လဲထိုမင်းတို့သည်သင်တို့အပေါက်ကိုမဖာနိုင်အနာကိုလည်းမပြောက်စေနိုင်ကြအပိုင်ငယ်14အကြောင်းမူကားငါသည်အေဖရင်၌ရှင်သေကဲ့သို့၎င်းယူဒအမျိုး၌ရှင်သေပြိုကဲ့သို့၎င်းဖြစ်မည်ငါသည်ကိုယ်တိုင်ကိုက်ဖြတ်၍သွားမည်ခြီသွား၍အဘယ်သူမျှမနှုတ်ရနောက်ဆုံးအပိုင်ငယ်15သူတို့သည်ကိုယ်အပြစ်ကိုဝင်မခံကိုယ်အပြစ်ကိုဝင်မချငါမျက်နာကိုမရှာမီတိုင်အောင်ငါသည်ကိုယ်နေရာသို့ပြန်သွား၍နေမည်အမှုရောက်သောအခါသူတို့သည်ငါကိုကြိုးစား၍ရှာကြလိမ့်မည်ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးထားတဲ့သူ့ရဲ့နှုတ်တော်ထက်တရားစကားများဖြစ်တဲ့ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အပြည့်ကြားနာတဲ့အသက်တာသီးသီးပေါ်မှာဘုရားသခင်အသက်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ကြပါစို့အဖဖရားကိုရော့ကိုဂျေစုတင်တယ်ဂျေစုတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းကြီးပေးပြီးတော့မှပို့ဆောင်မဆလာတော့ကြောင့်ပို့ဆောင်မဆလာတဲ့ဘုရားရှင်ရဲ့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်မစုံမလင်သိပါတယ်အဖမစုံမလင်လဲကြားပြောဝေငှတတ်ပါတယ်တော်တော်လည်းနှုတ်ကပတ်တော်ကောင်းကြီးပေးပြီးကြားနာတဲ့တူးချင်းတယောက်ချင်းစီရဲ့အသက်တာအားယေရှုခရစ်၌စုံလင်သောအဖြစ်သို့ရောက်စေဖို့ရန်မဆပို့ဆောင်မဲ့သူဟာဘုရားသခင်သားလည်းဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်လက်တော်ထဲမှာနှုတ်ကပတ်တော်ကြားနာခံယူခြင်းအဖြစ်အတူတကွကိုတော့ကိုးကွယ်မဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်ကြရှုံးနေသောနိုင်ငံတော် face state ဒီ face state လို့ခေါ်တဲ့ကြရှုံးနေတဲ့နိုင်ငံနဲ့ပတ်သက်တဲ့
အသုံးနှုန်းအခေါ်ပေါ်ကိုကျွန်တော်တို့လူသားတွေရဲ့နားထဲမှာမစိမ့်ဘူးဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်လက်ရှိပြည်တွင်းစစ်မပြီးသေးတဲ့ဆီးရီးယားနိုင်ငံနော်လက်ရှိဟာလာအုပ်စုကွဲတွေကြားထဲမှာအပြန်အလှန်ဟာလာတပ်ဖြတ်လောက်ကျန်နေကြတဲ့လစ်ဗျားနိုင်ငံပြောမယ်ဆိုဒီနိုင်ငံတွေက face state လို့ပြောရင်ကြာရှုံးနေတဲ့နိုင်ငံတွေလို့ပြောရင်မမှားပါဘူးဒီကြာရှုံးနေတဲ့နိုင်ငံဆိုတာမျက်မှောက်ကျွန်တော်အသက်ရှင်တဲ့ခေတ်ကာလမှာပဲပေါ်ထွက်လာတာမဟုတ်ဘဲနဲ့ဒီနေ့ကျွန်တော်လေ့လာနေတဲ့ဟောရှေအနာဂတ်ကျမ်းအခန်းကြီး9ထဲမှာပြင်ရင်အစ္စရေးနိုင်ငံဟာ face state ကြာရှုံးနေတဲ့နိုင်ငံတစ်နိုင်ငံအနေနဲ့တမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်အဲ့ဒီ face state နဲ့ပတ်သက်ပြီးတော့မှကြာရှုံးနေတဲ့နိုင်ငံနဲ့ပတ်သက်ပြီးတော့မှဒီတိုင်းပြက်ပြည်ပြက်ဖြစ်နေတဲ့နိုင်ငံနဲ့ပတ်သက်ပြီးကျွန်တော်စိတ်ဝင်စားလို့လေ့လာကြည့်တဲ့အခါမှာနိုင်ငံတစ်နိုင်ငံဟာကြာရှုံးတဲ့နိုင်ငံလို့သတ်မှတ်ဖို့ရန်အတွက်အခြေခံအချက်နှစ်ချက်လိုအပ်တာဖြစ်ပါတယ်ပထမတစ်ချက်ကတော့ကြာရှုံးနေတဲ့နိုင်ငံဆိုတာဘယ်လိုနိုင်ငံမျိုးလဲဆိုရင်မိမိနိုင်ငံရဲ့ပိုင်နက်နဲ့မိမိနိုင်ငံအတွင်းမှာနေထိုင်တဲ့လူမျိုးပေါ်မှာအခွင့်အာဏာမရှိတာအဲ့ဒါကြာရှုံးနေတာဖြစ်ပါတယ်ဒုတိယအခြေခံကြတဲ့အချက်တစ်ချက်ကတော့မိမိနိုင်ငံရဲ့နယ်နိမိတ်ကိုမကာကွယ်နိုင်ခြင်းပြည်ပနိုင်ငံတွေကကိုယ်နိုင်ငံကိုလာကျူးကျော်တိုက်ခိုက်မယ်ဗျာကိုယ်နိုင်ငံရဲ့နယ်နိမိတ်တွေကိုမကာကွယ်နိုင်ဘဲနဲ့ရန်သူရဲ့လက်ထဲမှာကိုယ်နိုင်ငံရဲ့နယ်နိမိတ်တွေကိုဖဲ့ပြီးတော့မှပေးလိုက်ရတာအဲ့ဒါကကြာရှုံးနေတဲ့နိုင်ငံရဲ့အခြေခံအချက်တစ်ချက်ဖြစ်ပါတယ်ဒီနေ့တော့ကျွန်တော်ကလောကမှာရှိတဲ့ကြာရှုံးနေတဲ့နိုင်ငံတွေကိုလောကအမြင်ကဖော်ပြတဲ့အရာကိုကျွန်တော်ဆွေးနွေးမှာမဟုတ်ဘဲနဲ့ဝိညာဉ်ပိုင်းဆိုင်ရာမှာကြာရှုံးနေတဲ့တိုင်းပြည်ကြာရှုံးနေတဲ့ဟလာအသင်းတော်ကြာရှုံးနေတဲ့မိသားစုကြာရှုံးနေတဲ့အသက်တာမဖြစ်ဖို့အတွက်အရေးကြီးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒီနေ့အစ္စရေးနိုင်ငံကိုဘာလို့ကြာရှုံးတဲ့နိုင်ငံလို့သတ်မှတ်ရတာလဲအစ္စရေးနိုင်ငံမှာတိုင်းပြက်ပြည်ပြက်ဖြစ်တာနဲ့ပတ်သက်ပြီးတော့လက္ခဏာနှစ်ရပ်ရှိပါတယ်ပထမလက္ခဏာကတော့မှားယွင်းသောကိုးကွယ်မှုဖြစ်ပါတယ်နော်ဟောရှေအနာဂတ်ကျမ်းအခန်းကြီး9အပိုက်ငယ်1ကနေအပိုက်ငယ်9တွင်မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်မှားယွင်းသောကိုးကွယ်မှုအဲ့ဒါကဣသရေလနိုင်ငံရဲ့ဟာလာကြာရှုံးမှုကိုမိမောင်းထိုးပြနေတဲ့လက္ခဏာတစ်ရပ်ဖြစ်ပါတယ်ဒုတိယလက္ခဏာကတော့မှားယွင်းသောကိုးစားမှုဟောရှေနာဂတိကျမ်းခန်းကြီး9ပိုက်ငယ်8ကနေ15အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆောစောကလောကမှာရှိတဲ့ကြာရှုံးနေတဲ့နိုင်ငံတွေကတော့မိမိပိုင်တဲ့လူမျိုးပေါ်မှာအခွင့်အာဏာမရှိတာဝိညာဉ်ပိုင်းဆိုင်ရာအတွက်ကတော့ပါလဲဝိညာဉ်ပိုင်းဆိုင်ရာအတွက်ကတော့ဖန်ဆင်းရှင်ဖျားကျွန်တော်ကိုးကွယ်တဲ့ဖန်ဆင်းရှင်ဖျားဟာသူ့ရဲ့သားသမီးတွေအပေါ်မှာဖျားကအခွင့်အာဏာမရှိတာမဟုတ်ဘူးเนาะဖျားကအခွင့်အာဏာရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာဖျားရဲ့အခွင့်အာဏာကိုဝန်မခံဘဲနဲ့မိမိရဲ့ဇာတိပဂရိကိုစိတ်ရှေ့တန်းတင်ပြီးတော့မိမိစိတ်ကြိုက်ကျွန်တော်တို့အသက်ရှင်နေခြင်းဟာတနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ဒီကြာရှုံးတဲ့အသက်တာကြာရှုံးတဲ့မိသားစုကြာရှုံးတဲ့ဟာလာအသင်းတော်အဖြစ်ကိုဥတီပြီးတော့မှသွားလာနေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အဲ့လိုမျိုးဖခင်ရဲ့အခွင့်အာဏာအောက်မှာကျွန်တော်မနေထိုင်ခြင်းအဖြစ်အကျိုးရလဒ်အနေနဲ့ဘာဖြစ်လာလဲဖခင်သခင်ရဲ့ကွယ်ကာချင်းကျေးဇူးကိုကျွန်တော်တို့ခံစားသင့်ပါလျက်နဲ့ကျွန်တော်တို့မခံစားရတာဖြစ်ပါတယ်ဖခင်ကမကာကွယ်တာမဟုတ်ဘူးเนาะကျွန်တော်တို့ရဲ့မနာခံခြင်းကဖခင်ရဲ့အကာအကွယ်ပေးမှုကိုစန့်ကျင်လိုက်တဲ့အတွက်ကျွန်တော်တို့ရဲ့မနာခံခြင်းကဖခင်သခင်ရဲ့အကာအကွယ်ပေးမှုကိုအကျိုးသက်ရောက်မှုမရှိအောင်ဟာလားဖြတ်စည်းပစ်လိုက်တဲ့အတွက်ကြောင့်ဖျားကွယ်ကာနေပါလျက်နဲ့ကျွန်တော်မနာခံခြင်းကကျွန်တော်တို့အသက်တာကိုမလုံမခြုံဖြစ်စေတယ်အကာအကွယ်မဲ့ဖြစ်စေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါဆိုရင်ကြည့်အောင်ကြာရှုံးနေသောနိုင်ငံတော်အစ္စရေးနိုင်ငံဘယ်လိုတွေဖြစ်လဲကျွန်တော်ဆော့ဆော့ပြောတယ်ဇယိုက်လက္ခဏာနှစ်ခုရှိတယ်ကြာရှုံးတဲ့ဣသရေလနိုင်ငံဟာမှားယွင်းတဲ့ကိုးကွယ်မှုထဲမှာကျင်လည်နေတယ်သွာလာနေတယ်မွေ့လျော်နေတယ်ကြာရှုံးနေတယ်ကြာရှုံးနေသောအစ္စရေးနိုင်ငံဟာမှားယွင်းတဲ့ကိုးစားမှုမှားယွင်းတဲ့ခိုလုံမှုအထဲမှာသူတို့ကြာဆင်းနေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါဆိုကျွန်တော်ကြည့်အောင်ဟောရှေနာဂတိကျမ်းခန်းကြီး9အပိုက်ငယ်1မှာ prophet ဟောရှေကနော် prophet ဟောရှေကသူဘာလုပ်လဲဆိုရင်ဒီနေရာမှာလူ3မျိုး3စားကို
သူလိမ့်မှုပြီးတော့မှစကားပြောတာကျွန်တော်တို့တွေ့ရတယ်အဲ့မှာဗာတွေ့ရလဲအိုယစ်ဘရဟိတ်တို့ပြီးတော့အိုဣသရေလအမျိုးသားတို့ပြီးရင်အိုနန်းတော်သားတို့သုံးမျိုးတွေ့တယ်နော်ယစ်ဘရဟိတ်ဣသရေလနန်းတော်သားဆိုပြီးတော့မှကျွန်တော်သုံးမျိုးသုံးစားကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်เนาะကျွန်တော်တို့ပြန်ပြောမယ်ယစ်ဘရဟိတ်နောက်ပြီးတော့မှဣသရေလအမျိုးသားနန်းတော်သားဆိုပြီးတော့မှကျွန်တော်တို့သုံးမျိုးသုံးစားကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့အဲ့မှာဗာတွေ့ရလဲဆိုရင်ယစ်ဘရဟိတ်ဆိုတာကဘယ်လိုလူမျိုးလဲဆိုရင်ဣသရေလနိုင်ငံရဲ့ဘာသာရေးပေါ့ဝိညာဉ်ရေးရာအငန်းတာတွေကိုဥဆောင်လမ်းပြရတဲ့ဝိညာဉ်ရေးရာခေါင်းဆောင်တွေဖြစ်ပါတယ်ဘာသာရေးခေါင်းဆောင်တွေဖြစ်ပါတယ်တနည်းအားဖြင့်ပြောမှဆိုရင်ဓမ္မဆက်အုပ်စုဖြစ်ပါတယ်ဒီတတိယနေရာမှာရှိတဲ့နန်းတော်သားနော် the house of kings လို့လည်းပြောတယ်တချို့ကတော့ prince လို့လည်းပြောတယ်နော်ဆိုတော့ဒီနေရာမှာနန်းတော်သားဆိုတာကတော့ဣသရေလနိုင်ငံရဲ့နိုင်ငံရေးကိုဥဆောင်ဥရွက်ပြုရတဲ့နိုင်ငံရေးခေါင်းဆောင်နေရာမှာရှိတဲ့မင်းကြီးမင်းသားတွေကိုအဓိကရည်ညွှန်းနေတာဖြစ်ပါတယ်သူတို့ကတော့အာနာဆက်အုပ်စုပေါ့ဆိုတော့ဒီမှာဗာတွေ့ရလဲဆိုရင်မှန်ရင်သောကိုးကွယ်မှုအပိုက်ငယ်1ကနေအပိုက်ငယ်9အောက်မှာနံပါတ်1ရဲ့ကကြီးအနေနဲ့ကျွန်တော်ခေါင်းစဉ်လေးတစ်ခုပေးထားတယ်အဲ့ဒါဘာလဲဆိုရင်အမားရှိရာသို့ခေါ်ဆောင်သောဥဆောင်လမ်းပြခြင်းဣသရေလလူမျိုးတွေဘာလို့အမားကျူးလွန်လဲဝိညာဉ်ရေးခေါင်းဆောင်တွေမကောင်းလို့နိုင်ငံရေးရာခေါင်းဆောင်တွေမကောင်းတဲ့အတွက်ကြောင့်ဥဆောင်သူတွေကမှားယွင်းတဲ့လားရာမှားယွင်းတဲ့ဥတီယာကိုခေါ်သွားတဲ့နောက်ကိုဣသရေလမျိုးပရိသတ်ကလိုက်ပါမိတဲ့အတွက်ကြောင့်ဣသရေလနိုင်ငံဟာဖခင်ရဲ့အခွင့်အာဏာအောက်မှာအသက်မရှင်ဘဲနဲ့မိမိရဲ့ဇာတိပဂတိအခွင့်အာဏာအောက်မှာဟလာမိမိကိုယ်သာကိုးကွယ်ရဖြစ်တယ်ဟလာငါစိတ်ကြိုက်ငါလုတ်ပိုင်ခွင့်ရှိတယ်ငါသာလင်ငါဘဝရဲ့ရှင်ဘုရင်ငါသာလင်ငါဘဝရဲ့မိဖုရားဘုရင်မဆိုတဲ့ပုံစံမျိုးနဲ့သူတို့ကတရားသူကြီးမဆာထဲမှာပြောသလိုပေါ့နော်လူတိုင်းမိမိစိတ်လိုရှိသည့်တိုင်းအသက်ရှင်တဲ့ပုံစံမျိုးနဲ့သူတို့သွားလာကျင်လည်နေတာဖြစ်ပါတယ်ဒါဆိုကျွန်တော်ကြည့်အောင်နံပါတ်1ရဲ့ကကြီးအမားရှိရာသို့ခေါ်ဆောင်သောဥဆောင်လမ်းပြခြင်းမှာနံပါတ်ကကြီးရဲ့1အငယ်လေးပေါ့အဲ့မှာအပိုက်ငယ်1ကိုကျွန်တော်အခြေခံပြီးတော့မှခေါ်ဆောင်တော်သူဣသရေလလူမျိုးပရိသတ်ကိုအမားရှိရာသို့ခေါ်ဆောင်တဲ့ဥဆောင်လမ်းပြသူတွေကဘယ်သူတွေလဲဒါမှနှစ်အုပ်စုတွေ့ရပါတယ်ဆောစောကျွန်တော်ပြောတဲ့ဓမ္မဆက်ကိုကိုစားပြုတဲ့ယေဘရဟိများသူတို့ဟာဣသရေလလူမျိုးတွေကိုကာထဝတ်တော်တရားဟောဆိုတဲ့ပညာတိကျမ်းတွေနဲ့ပတ်သက်ပြီးသင်ကြားပေးရတဲ့ teacher တွေဖြစ်ပါတယ်နောက်ဒုတိယအုပ်စုကတော့နန်းတော်သားသူတို့ကတော့အုပ်ချုပ်ရေးအာဏာပိုင်တွေဖြစ်ပါတယ်ရူလာတွေဖြစ်ပါတယ်နော်ယေဘရဟိပါတယ်နန်းတော်သားတွေပါတယ်သူတို့ကဘာလုပ်လဲဆိုရင်တကယ်တော့သူတို့ကဣသရေလလူမျိုးတွေရဲ့ဘာသာရေးအမှားတွေကိုပြင်ပေးဖို့ဣသရေလလူမျိုးတွေရဲ့နိုင်ငံထဲမှာဟလာတိုင်းပြည်ကချမှတ်ထားတဲ့စီမင်းစည်းကမ်းတွေကိုမလိုက်နာဘဲနဲ့အဲ့စီမင်းစည်းကမ်းတွေကိုချိုးဖောက်ပြီးအသက်ရှင်တာတွေကိုသူတို့ကအရေးယူရမှာအပြစ်ပေးရမှာတနည်းအားဖြင့်ပြောမယ်ဆိုရင်ဘာသာရေးအရာစစ်ကြောစီရင်ရမယ့်သူတွေနိုင်ငံရေးအရာအုပ်ချုပ်ရေးအရာစစ်ကြောစီရင်ရမယ့်သူတွေကသူတို့ကိုယ်တိုင်ဖျားမနစ်သက်တဲ့လမ်းမားထဲမှာသွားတဲ့အတွက်ကြောင့်စစ်ကြောစီရင်ရမယ့်သူများကိုယ်တိုင်ကစစ်ကြောစီရင်ခံရဖို့ဖြစ်လာတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ကျွန်တော်ပြန်ကြည့်မယ်ဣသရေလတိုင်းသူပြည်သားတွေကိုအမားရှိရာသို့ခေါ်ဆောင်သွားတဲ့ဥဆောင်သူတွေကတော့ဘာသာရေးခေါင်းဆောင်တွေဖြစ်တဲ့ယေဘရဟိတွေနဲ့တိုင်းပြည်အုပ်ချုပ်ရေးခေါင်းဆောင်တွေဖြစ်တဲ့နိုင်ငံရေးခေါင်းဆောင်တွေဖြစ်တဲ့နန်းတော်သားဒီဟူသောရှင်ဘုရင်နဲ့မင်းကြီးမင်းသားတွေဖြစ်ပါတယ်ကဲနံပါတ်ကကြီးရဲ့နံပါတ်အငယ်လေး2မှာခေါ်ဆောင်တော်သူတွေကျွန်တော်သိသွားပြီယေဘရဟိတွေမင်းကြီးမင်းသားတွေရှင်ဘုရင်တွေခေါ်ဆောင်သွားတဲ့နေရာသူတို့ဘယ်နေရာကိုခေါ်သွားတာလဲတမန်ကျမ်းစာဖော်ပြတယ်ဣသရေလလူမျိုးကိုမှားယွင်းစရာအကြောင်းဖြစ်စေဖို့ဘာသာရေးခေါင်းဆောင်တွေနိုင်ငံရေးခေါင်းဆောင်တွေဣသရေလလူမျိုးကိုမှားယွင်းတဲ့ဥတီယာကိုခေါ်ဆောင်သွားတာကဘယ်နေရာလဲဆိုရင်ကျမ်းစာကတော့မိဇဘာတောင်ပေါ်နဲ့တာဘော်တောင်ပေါ်လို့ပြောပါတယ်တောင်နှစ်တောင်နော်မိဇဘာတောင်နဲ့တာဘော်တောင်နော်ကျွန်တော်မိဇဘာကို
ကျွန်တော်စိတ်ဝင်စားတဲ့အတွက်ကြောင့်ဒီမိစဘာနဲ့ပတ်သက်ပြီးကျွန်တော်လေ့လာကြည့်တယ်လေ့လာကြည့်တဲ့အခါမှာအချက်တော်တော်များများတွေ့ရတယ်မိစဘာနာမည်တူတာတွေကတမန်ကျမ်းစာထဲမှာတော်တော်များများနေရာမှာတွေ့ရတယ်အဲ့ဒါလေးကျွန်တော်နည်းနည်းလေးရှင်းပြမယ်မိစဘာနဲ့ပတ်သက်ပြီးအခုကျွန်တော်တို့ဣသေလလူမျိုးတွေကိုဟာလာဘာသာရေးခေါင်းဆောင်တွေနိုင်ငံရေးခေါင်းဆောင်တွေမှားယွင်းစရာအကြောင်းပြုဖို့ရန်ခေါ်သွားတဲ့မိစဘာတောင်ဟာဘယ်နေရာမှာရှိလဲဆိုတာကိုကျွန်တော်မရှင်းပြခင်မှာတမန်ကျမ်းစာထဲမှာတွေ့ရတဲ့မိစဘာမြို့မိစဘာဆိုတဲ့အမီနာမနဲ့ပတ်သက်ပြီးကျွန်တော်ပိတ်သက်ကိုမိတ်ဆက်ပေးချင်ပါတယ်မိစဘာဆိုတဲ့အဓိပ္ပာယ်က watch tower the look out ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်မြန်မာမှုပြုမယ်ဆိုရင်ကင်းမျော်စင်ကြည့်ရှုခြင်းလို့အဓိပ္ပာယ်ရပါတယ်ဒီမိစဘာကိုကျွန်တော်စိတ်ဝင်စားလို့လေ့လာကြည့်တဲ့အခါမှာယေရုရှလင်မြို့နဲ့အနီးမှာရှိတဲ့ဘင်ဂျမိန်ပြည်၌ရှိတဲ့မိစဘာဆိုပြီးတော့မှတစ်ခုတွေ့ရပါတယ်ကျွန်တော်ပြန်ပြောမယ်ဘင်ဂျမိန်ပြည်၌ရှိသောမိစဘာအဲ့ဒါကတော့ယေရုရှလင်မြို့နဲ့မှလမ်းမကမ်းမှာရှိတာဖြစ်ပါတယ်ကျမ်းချက်အနေနဲ့ကျွန်တော်ဗမာတွေ့ရလဲတရားသူကြီးမဆာခန်းကြီး20အပိုင်ငယ်1တရားသူကြီးမဆာခန်းကြီး21အပိုင်ငယ်1ဓမ္မရာဇဝင်ပထမဆောင်အခန်းကြီး9အပိုင်ငယ်9နဲ့6ဓမ္မရာဇဝင်ပထမဆောင်အခန်းကြီး10အပိုင်ငယ်19ကနေ25မှာဘင်ဂျမိန်ခရိုင်ဘင်ဂျမိန်ပြည်၌ရှိတဲ့မိစဘာမြို့အကြောင်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တရားသူကြီးမဆာခန်းကြီး19မှာလေဝိလူရဲ့မယားငယ်ကိုမရင်ငယ်ကိုဂိဗာမြို့သားတွေအာဓမပြုတဲ့ကိစ္စနဲ့ပတ်သက်ပြီးဘင်ဂျမိန်လူမျိုးနဲ့ကျန်တဲ့ဣသေလလူမျိုး17မျိုးတို့ပြည်တွင်းစစ်ဖြစ်ဖို့ရန်အတွက်လူတွေစုဝေးတဲ့အခါမှာဣသေလ17မျိုးစုဝေးခဲ့တဲ့နေရာဟာအဲ့ဒီမိစဘာမျိုးဖြစ်ပါတယ်အဲ့ဒါဘင်ဂျမိန်ခရိုင်မှာရှိတယ်နော်တရားသူကြီးမဆာ20အပိုင်ငယ်1တရားသူကြီးမဆာအခန်းကြီး21အပိုင်ငယ်1မှာတွေ့ရတယ်နောက်ဒီမိစဘာမျိုးဆိုတာဓမ္မရာဇဝင်ပထမဆုံးအခန်းကြီး9အပိုင်ငယ်9-6မှာတော့ရှင်မွေလလက်ထက်မှာဣသေလလူမျိုးတွေကသူတို့ရဲ့အားနည်းချက်အမားကိုသိပြီးရှင်မွေလထံမှာပြန်လာတဲ့အခါမှာသူတို့စုဝေးတဲ့နေရာကလည်းအဲ့မိစဘာမျိုးဖြစ်ပါတယ်နောက်ပြီးတော့မှဣသေလလူမျိုးတွေရဲ့ပထမဆုံးဘုရင်ဖြစ်တဲ့ဘင်ဂျမိန်အနွယ်ဖွားရှောလုကိုရှင်ဘုရင်တစ်ပါးအနေနဲ့တင်မြှောက်ခဲ့တဲ့မြို့ရှင်ဘုရင်တစ်ပါးအနေနဲ့ရှောလုကိုတင်မြှောက်တဲ့မင်းခမ်းမင်းသားစီရင်ကျင်းပခဲ့တဲ့နေရာဒေသဟာလည်းဒီဘင်ဂျမိန်ပြည်၌ရှိတဲ့မိစဘာမျိုးဖြစ်ပါတယ်ကဲနောက်တစ်ခုကတော့ဂိလတ်ပြည်၌ရှိသောမိစဘာအဲ့ဒါကတော့ကပောင်းကျမ်းခန်းကြီး31ပိုက်ငယ်45ကနေ49မှာတွေ့ရတယ်ယာကုပ်ဟာနှစ်ပေါင်း20သူ့ဦးလေးသူ့အမေရဲ့မောင်ဖြစ်တဲ့သူ့ဦးလေးအိမ်မှာသူနေထိုင်ခဲ့ရတယ်သူ့ဦးလေးလည်းဟုတ်တယ်သူ့ယောက်ကတိလည်းဟုတ်တယ်မိန်းမ2ယောက်ကိုရဖို့အတွက်စုစုပေါင်း14နှစ်ကျွန်ခံခဲ့ရတယ်သူနောက်တိရစ္ဆာန်တွေရဖို့အတွက်စုစုပေါင်း6နှစ်အလုံးပေါင်းလိုက်မယ်ဆိုအနှစ်20လုံးယောက်ကတိဖြစ်တဲ့လာဗန်အိမ်မှာကျွန်ခံခဲ့ရတော့ညာလေနောက်ပိုင်းဦးလေးရဲ့မကြည်ဖြူမှုဦးလေးရဲ့ညူစုမှုနဲ့ရောက်ဖတွေရဲ့သူ့ကိုဟာလာဒီခြားနာတဲ့ပုံစံနဲ့ဆက်ဆံလာတာကိုသူမခံစားနိုင်တာကတကြောင်ဘုရားသခင်ကိုယ်တိုင်ကလည်းနေရင်တိုင်းပြည်ကိုပြန်ဖို့အတွက်ယာကုပ်ကိုလမ်းညွှန်တာကတကြောင်ယာကုပ်ဘာလို့လဲဦးလေးရဲ့လက်ကနေသူထွက်ပြေးပါတယ်ဒါပေမဲ့ဒီဂိလတ်တောင်ကိုရောက်တဲ့အခါမှာသူဘာပြန်ဖြစ်လဲဆိုရင်အဖမ်းခံရတာဖြစ်ပါတယ်နောက်ပိုင်းမှာဘုရားသခင်ရဲ့ပါဝင်ပတ်သက်ခြင်းအဖြစ်လာဗန်ဟာအစားတော့ယာကုပ်ကိုတတ်ဖို့ကျွန်တော်မြင်ပါတယ်အဲ့လောက်အထိသူစီစဉ်ထားပါလိမ့်မယ်ယာကုပ်ကိုတတ်ပြီးတော့မှသူ့သမီးတွေနဲ့မြေးတွေကိုသူနာတိရစ္ဆာန်တွေကိုပြန်ခေါ်လာဖို့ပဲဒါပေမဲ့ဘုရားသခင်ကအိမ်မက်မှာနော်ယာကုပ်ကိုမထိခိုက်ဖို့ပြောထားတဲ့စကားကိုလာဗန်ကြားတဲ့အခါမှာယာကုပ်ကိုသူလက်ဖြားနဲ့မြမတို့ဖြစ်ပဲနဲ့နောက်ဆုံးယာကုပ်နဲ့သူနဲ့ဘာလုပ်လဲဆိုရင်အဲ့ဒီဂိလတ်တောင်ပေါ်မှာရှိတဲ့မိစဘာအရက်မှာသူတို့ဘာလုပ်လဲဆိုရင်နှစ်ဦးနှစ်ဖက်ကြားမှာသူတို့ဗရိညီဖွဲ့တာဖြစ်ပါတယ်နော်သူတို့ဒီခေတ်နဲ့တော့စာချုပ်တာပေါ့နော်အဲ့ဒါကယာကုပ်နဲ့လာဗန်ဗရိညီဖွဲ့တဲ့နေရာကိုလည်းကပောင်းကျမ်းခန်းကြီး31ပိုက်ငယ်45နေ49မှာမိစဘာဆိုပြီးတော့မှကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဂိလတ်ပြည်၌ရှိသောမိစဘာအဲ့ဒါကတော့ယေပသနေထိုင်ရာမြို့အဲ့ဒါတရားသူကြီးမဆာခန်းကြီး7အပိုက်ငယ်7မှာတွေ့ရတယ်တချို့ကတော့လေယာကုပ်နဲ့လာဗန်ဗရိညီဖွဲ့တဲ့နေရာနဲ့ယေပသနေတဲ့မြို့ကတနေရာထဲလို့ပြောတဲ့ဓမ္မပညာရှင်တွေလည်းရှိပါတယ်ဒါကြောင့်ဒါကတော့ကျွန်တော်တို့ကိုယ်တိုင်မရောက်ဘူးတဲ့အတွက်ကြောင့်ကိုယ်တိုင်မျက်စိနဲ့မမြင်တဲ့အတွက်ကြောင့်တော့ကျွန်တော်တို့အတိအကျတော့သတ်မှတ်ပေးဖို့တော့နည်းနည်းလေးခက်ပါတယ်ဒါကျွန်တော်အနေနဲ့တော့တစ်မြို့တည်းဖြစ်ကောင်းလည်းဖြစ်နိုင်တယ်သီးခြား2မြို့လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်
နောက်တစ်ခုကတော့ဂိလတ်ပြည်၌ရှိသောမိဇပါအဲ့ဒါကဟေရမုန်တောင်ခြေရင်းမှာဟိဝိလူတို့နေထိုင်တဲ့အရပ်ဒေသဖြစ်ပါတယ်ယောရှုမတ်စာခန်းကြီး7အပိုက်ငယ်3နဲ့အပိုက်ငယ်8ကိုမိတ်ဆွေပြန်ဖတ်ကြည့်ရင်အဲ့ဒီဂိလတ်ပြည်၌ရှိတဲ့ဒီဟေရမုန်တောင်ခြေရင်းမှာဟိဝိလူတို့နေထိုင်ရာမိဇပါမြို့ရှိတယ်ဆိုတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ကဲနောက်ထပ်မိဇပါမြို့ကြတော့ဓမ္မရာဇဝင်ပထမဆုံးအခန်းကြီး20နဲ့အပိုက်ငယ်3မှာဒါဝိဒ်ကိုရှောလူလိုက်တတ်တဲ့အချိန်မှာဒါဝိဒ်သည်သူ့ဖခင်အိုနဲ့မိခင်အိုကိုခိတ္တတိန်းရှောင်ဖို့ရန်သွားထားခဲ့တဲ့မောဘပြည်၌ရှိသောမိဇပါမြို့ဖြစ်ပါတယ်ဒါလည်းနောက်ထပ်မြို့တစ်မြို့ဖြစ်တယ်ကဲနောက်ဆုံးမြို့ကတော့ယူဒပြည်၌ရှိတဲ့မိဇပါမြို့နော်ဒါဝိဒ်နဲ့ပတ်သက်လို့ဟလာမောဘပြည်၌ရှိတဲ့မိဇပါမြို့ဆိုတာတော့ဓမ္မရာဇဝင်ပထမဆုံးအခန်းကြီး20နဲ့ပိုက်ငယ်3မှာဖြစ်ပါတယ်နောက်ယူဒပြည်၌ရှိတဲ့မိဇပါမြို့ကတော့ယောရှုမတ်စာအခန်းကြီး15အပိုက်ငယ်38မှာတွေ့ရမှာဖြစ်ပါတယ်သူကတော့ရှဖီလတ်ခရိုင်သို့မဟုတ်ပင်လယ်ပြင်မြေနိမ့်ပိုင်းသူကတော့ရက်စီလို့ခေါ်တဲ့ပင်လယ်နီနဲ့နီးစပ်တဲ့ဒေသမှာရှိတယ်အစ္စရေးနိုင်ငံဟာယူဒနိုင်ငံရဲ့တောင်ပိုင်းပေါ့ယူဒနိုင်ငံရဲ့တောင်ပိုင်းမှာယူဒပြည်နယ်ထဲမှာရှိတဲ့နေရာဒေသတစ်ခုဖြစ်ပါတယ်ယောရှုမတ်စာခန်းကြီး15အပိုက်ငယ်38မှာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီအရာကိုကျွန်တော်အနှစ်ချုပ်ပြီးပြောမယ်ဆိုရင်တော့အခုအစ္စရေးနိုင်ငံအကြောင်းပြောနေတဲ့အတွက်ကြောင့်ဖြစ်နိုင်ခြေမရှိတာကတော့ယူဒနိုင်ငံထဲမှာပါတဲ့ဗင်ဂျမိန်ခရိုင်မိဇပါမြို့နဲ့ယူဒခရိုင်မိဇပါမြို့ကတော့လုံးဝကိုမဖြစ်နိုင်ပါဘူးဖြစ်နိုင်တဲ့အရာကတော့ဘာလဲဆိုရင်ကျွန်တော်လေ့လာတဲ့တမန်ကျမ်းစာနောက်ခံဟလာစာအုပ်စာတမ်းတွေမှာတော့ယော်ဒန်မြစ်အရှေ့ဘက်မှာရှိတဲ့မိဇပါမြို့လို့ပြောတဲ့အတွက်ကြောင့်လာဗန်နဲ့ယာကုပ်တို့ဗြိဉ္ကြီးဖွဲ့ခဲ့တဲ့ဂိလတ်တောင်တန်းဒေသမှာရှိတဲ့မိဇပါမြို့ဖြစ်နိုင်တယ်ဘာလို့ဒီမှာလည်းပြောထားတာကိုမိဇပါတောင်လို့ပြောတဲ့ကြောင့်အဲ့ဒီနေရာကအမြင့်နေရာဖြစ်တယ်ဒီဘာသာရေးနဲ့ပတ်သက်ပြီးတော့မှသူတို့ဝိပုကိုးကွယ်တဲ့အခါမှာအထူးသဖြင့်တပါးမျိုးသားဖျားတွေအတွက်နတ်ကွန်းတွေတိဆောက်တဲ့အခါမှာတာမန်လွင်ပြင်ထက်သူတို့ကမြေမြင့်တဲ့နေရာတွေကိုသူတို့ရွေးချယ်တာဖြစ်ပါတယ်တောင်ပေါ်ဒေသတွေဒါကြောင့်ကျွန်တော်မြင်တာတော့ဣသရေလနိုင်ငံပိုင်ဆိုင်တဲ့နယ်နိမိတ်ထဲမှာလည်းရှိရမယ်မြင့်သောအရက်လည်းဖြစ်ရမှာဖြစ်တဲ့အတွက်ကြောင့်ဖြစ်နိုင်ခြေအများဆုံးကတော့ယော်ဒန်မြစ်အရှေ့ဘက်နော်ဂိလတ်ပြည်ထဲမှာရှိတဲ့ကုန်းမြင့်ဒေသမှာရှိတဲ့တောင်ပေါ်ဒေသမှာရှိတဲ့မိဇပါမြို့ဖြစ်ဖို့များတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်မိဇပါအရက်ဖြစ်ဖို့များတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲဒုတိယကတော့ယေဘရဟိတ်တွေနဲ့နော်မင်းကြီးမင်းသားတွေကဣသရေလလူမျိုးတွေကိုမှားယွင်းဆွေဖို့ခေါ်ဆောင်သွားတဲ့ဒုတိယနေရာကတော့တာဘော်တောင်ဖြစ်ပါတယ်ဒါလည်းဟောရှေနာဂတိကျမ်းခန်းကြီး9ပိုက်ငယ်1မှာကျွန်တော်တွေ့ရမယ်တာဘော်တောင်ကတော့ယော်ဒန်မြစ်အနောက်ဘက်မှာတခုကတော့ယော်ဒန်မြစ်အရှေ့ဘက်ဒီတာဘော်တောင်ကတော့ဇာဗုလုန်ခရိုင်မှာရှိတယ်လှပပြီးတော့မှအသီးအနှံတွေပေါ်ကျွယ်ဝတဲ့တောင်တစ်တောင်ဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်တာဘော်တောင်သည်ဇာဗလုန်ခရိုင်မှာရှိတယ်ပြီးတော့သူဟာလှပ၍အသီးအနှံပေါ်ကျွယ်ဝတဲ့တောင်ဖြစ်တယ်မိဇပါတောင်ကတော့ကျွန်တော်မြင်တဲ့ဂိလတ်ပြည်ထဲမှာရှိတယ်ဆိုရင်တော့သူကမနာရှေခရိုင်ထဲမှာရှိတဲ့ဟာလာမြို့တစ်မြို့ဖြစ်ပါတယ်ဟုတ်ပြီကျွန်တော်ကြည့်အောင်မိဇပါတောင်နဲ့တာဘော်တောင်ကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာအဲ့ဒီမိဇပါတောင်နဲ့တာဘော်တောင်ပေါ်မှာဒီမုတ်ဆိုးတွေကဘာလုပ်လဲဆိုရင်ငှက်တွေသွားဖမ်းတက်တယ်ပြီးတော့သားကောင်တွေကိုသွားပြီးတော့မှပြစ်ခတ်တပ်ဖြတ်ပြီးတော့မှအမဲလိုက်တဲ့နေရာဒေသဖြစ်ပါတယ်ဒါကြောင့်အဲ့ဒီမိဇပါတောင်နဲ့တာဘော်တောင်ပေါ်မှာဆိုရင်သားကောင်တွေကိုထောင်ဖမ်းတဲ့ကြော့ကွင်းတွေသားကောင်တွေကိုထောင်ဖမ်းတဲ့ပိုက်တွေကိုနေရာတော်တော်များများမှာကျွန်တော်တို့တွေ့မြင်နိုင်တာဖြစ်ပါတယ်အဲ့ဒါကို Prophet Hosea ကအခြေခံပြီးပြောလဲဒီဣသေလယေဘရဟိတ်တွေနဲ့မင်းကြီးမင်းသားတွေကိုပြောလဲနန်းတော်သားတွေကိုမင်းတို့ဟာဣသေလပိဋကအတွက်ဆိုရင်မိဇပါတောင်ပေါ်မှာနဲ့တာဘော်တောင်ပေါ်မှာဟာလာကြော့ကွင်းနဲ့ထောင်ထားတဲ့ပိုက်တွေကဲ့သို့ပဲလို့သူပြောတာဖြစ်ပါဆိုလို့ချင်းတာဣသေလလူမျိုးတွေကိုဘာသာရေးထောင်ချောက်ထဲမှာကြာဆင်းစေတယ်ဘာသာရေးကြော့ကွင်းထဲမှာဖမ်းခံထိစေတယ်တနည်းအားဖြင့်ဘာသာရေးပိုက်ခွန်ဒီထဲမှာအစ္စရေးလူမျိုးတွေကိုဟာလာသွားပြီးတော့မှညှိစွန်းစေတာကိုကြည့်ချင်းအားဖြင့်ဣသေလယေဘရဟိတ်တွေနဲ့ဣသေလမင်းကြီးမင်းသားတွေကို Prophet Hosea ကထောင်ချောက်တပွဲကြော့ကွင်းတပွဲပိုက်ခွန်တပွဲသူကခိုင်းနိုင်ပြီးတော့မှဖော်ပြတာဖြစ်ပါတယ်
ဒါကျွန်တော်ရဲ့မှတ်စုမှာလည်းကျွန်တော်ဖော်ပြထားတယ်ဣသရေလလူမျိုးများသည်လည်းတဲ့ထိုနေရာများရှိမှားယွင်းသောကိုးကွယ်မှုများအဖြစ်ရုပ်တုကိုးကွယ်ခြင်း၌သားကောင်များသဖွယ်ဖန်ဆီးချုပ်နှောင်ခံရတယ်ဒီလိုအဖြစ်သေးကိုကြားရအောင်လုပ်တဲ့အဓိကတရားခံလက်သည်တွေကဘာတူလဲဘာသာရေးခေါင်းဆောင်ယစ်ပရောဟိတ်များနဲ့နိုင်ငံရေးခေါင်းဆောင်ရှင်ဘုရင်နဲ့တကွနိုင်ငံရေးအုပ်ချုပ်ရေးရန်တရားမှာရှိတဲ့ဘုရင်ရဲ့ဟာလားအုပ်ချုပ်သူစီမံကွန့်ကွဲသူအဖွဲ့အစည်းဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ချစ်တော်မိတ်ဆွေအရက်မူသမားတယောက်ကားတွယ်စီးရင်မတကာသီလမှကားပေါ်ကပြုတ်ကျပြီးသူတယောက်တည်းသေမှာဖြစ်ပါတယ်သူ့ပေတော်ညာလေဒရိုင်ဘာတယောက်အရက်မူးတယ်ဆိုရင်တော့ကားတစ်စီးလုံးမှာပါတဲ့ခရီးသည်တွေအားလုံးအသက်အန္တရာယ်ရှိနိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျွန်တော်လောကမှာတော့စိုးစကားရှိတယ်လေဆရာဝန်တယောက်မှားရင်လူနာတယောက်ပဲအသက်ဆုံးရှုံးမယ်ရှင်းနေတယောက်မှားလို့ရှိရင်တရားခံတယောက်ပဲထောင်ကျနိုင်တယ်ဒါပေမဲ့ဝိညာဉ်ရခေါင်းဆောင်တယောက်လမ်းမှားပြီဆိုရင်တော့ဟာလားမြောက်များစွာသောသူတွေဟာလားဒီမှားယွင်းတဲ့ကယ်တင်ခြင်းကိုဝေငှမယ်တနည်းအားဖြင့်ကျမ်းစာပြောတဲ့အခြားသောဧဝံဂေလိကိုအဲ့ဓမ္မဆရာကဝေငှတယ်ဆိုတော့မြောက်များစွာသောသူတွေငရဲကြမယ်နော်မြောက်များစွာသောသူတွေငရဲကြမှာဖြစ်တယ်နောက်ပြီးတော့မှကျွန်တော်တို့ဒီမြောက်များစွာသောသူတွေငရဲကြမှာဖြစ်တယ်နောက်ပြီးတော့မှကဲတင်ရောက်တယ်ထားအောင်တော့ဓမ္မဆရာတွေဓမ္မဝန်ဆောင်တွေကနော်ခရိယန်အသက်တာနဲ့ပတ်သက်ပြီးဩဝါဒပိုင်းဆိုင်ရာမှာတုံသင်မှုလွဲချော်မယ်ဆိုရင်တော့နော်အသက်ဝိညာဉ်ကငရဲသူမသွားတော်ညာလဲခရိယန်အသက်ရှင်ခြင်းမှာမှားယွင်းတဲ့အတွက်ကြောင့်သာဝရကာလမှာဆုလက်တွေတရဖူတွေယုံကြည်သူတွေကဆုံးရှုံးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်ပါတယ်အသင်းတော်တိုင်းမှာအဖွဲ့အစည်းတိုင်းမှာဘာသာရေးနဲ့ပတ်သက်လို့တိုင်းပြည်တိုင်းမှာနိုင်ငံတိုင်းမှာဒါအုပ်ချုပ်ရေးနဲ့ပတ်သက်လို့ဥဆောင်သူဟာအမတန်မှအရေးကြီးပါတယ်ဥဆောင်သူမှားရင်နိုင်ငံရေးခေါင်းဆောင်မှားရင်တိုင်းပြည်ထိခိုက်နိုင်တယ်ဘာသာရေးခေါင်းဆောင်မှားရင်ဝိညာဉ်ရေးနယ်ပယ်ဖြစ်တဲ့နယ်နိမိတ်ဖြစ်တဲ့အသင်းတော်ယုံကြည်သူတွေထိခိုက်ပျက်စီးနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျွန်တော်ရဲ့ပထမခေါင်းစဉ်လေးကိုကျွန်တော်အဆုံးသတ်မယ်ဆိုရင်အမားရှိရာသို့ခေါ်ဆောင်သောဥဆောင်လမ်းပြခြင်းကိုပြုခဲ့တဲ့သူတွေဟာယေဘရဟိတ်နဲ့နန်းတော်သားတွေဖြစ်ပြီးတော့နော်သူတို့ခေါ်ဆောင်သွားတဲ့နေရာကတော့မိဇဘာတောင်နဲ့တာဘော်တောင်တနည်းအားဖြင့်ဘာလဖျားနဲ့နတ်ဖျားများကိုကူးကွယ်ရာနေရာဒေသဖြစ်ပါတယ်ဣသရေလလူမျိုးတွေဟာထိုအရက်ဒေသမှာရုပ်ထုစင်တုများကိုရစ်ပူဇော်ခြင်းအဖြစ်သူတို့အသက်တာပြိုလဲပျက်စီးကြတာဖြစ်ပါတယ်ကဲနောက်တစ်ချက်ကျွန်တော်ကြည့်အောင်နောက်တစ်ချက်ကိုတော့ကျွန်တော်ဘလို့ခေါင်းစဉ်ပေးထားလဲဆိုရင်နံပါတ်1ရဲ့ခါကွေးပေါ့အဲ့ဒါကတော့မှန်သည်မမှန်သည်ကိုပိုင်းခြားနိုင်စွမ်းမရှိသောနောက်လိုက်ခြင်းပထမတစ်ချက်ကတော့အမားရှိရာသို့ခေါ်ဆောင်သောဥဆောင်လမ်းပြခြင်းဒါကတော့ယေဘရဟိတ်နဲ့နန်းတော်သားလို့ပြောတဲ့ရှင်ဘုရင်နဲ့မိညီမင်းသားတွေကိုကျွန်တော်ရေးရွယ်တာဖြစ်ပါတယ်ဒုတိယကတော့နောက်လိုက်ခုနခေါင်းဆောင်မကောင်းတဲ့အကြောင်းကျွန်တော်ပြောပြီးသွားပြီအခုကတော့နောက်လိုက်မကောင်းတဲ့အကြောင်းနောက်လိုက်တွေကဘလို့မကောင်းတာလဲမှန်လားမမှန်လားပိုင်းခြားနိုင်စွမ်းမရှိဘဲနဲ့ငါယေဘရဟိတ်ပြောတာပဲငါရှင်ဘုရင်ပြောတာပဲဆိုပြီးတော့ပြောတိုင်းယုံတဲ့ပုတ်တင်ညိုများတဖွဲဘဒူပါပြောမပိုင်းခြားတော့ဘူးဗျသူကျန်းစာအုပ်ကင်ထားတာပဲဒီခေတ်နဲ့ပြောမယ်ဆိုတော့သူကျန်းစာအုပ်ကင်ထားတာပဲကျန်းအကြောင်းဆင်းတာပဲနော်သူအမှုတော်ဆောင်တဲ့တက်တန်းကလည်းမနေမနှောပဲဒါဆိုသူဘာပြောမှန်ပါပဲဆိုပြီးတော့မှကျမ်းစာအုပ်ကိုင်းတဲ့လူတယောက်ဟာလေလုယာလုပ်တိုင်းကျမ်းစာအုပ်ကိုင်းတဲ့လူတယောက်တစုံတစ်ခုဝေငှလိုက်တိုင်းမှာအောက်ကနေမစင်းစားမစင်ကျင်ပဲနဲ့မှားလားမှန်လားမပိုင်းခြားပဲနဲ့လွယ်လေးနဲ့နော်အယုံလွယ်ပြီးတော့မှအမယ်ထူးတဲ့အသက်တာမျိုးဖြစ်ပါတယ်ဣသရေလလူမျိုးတွေကလည်းယေဘရဟိတ်ပါဇက်ကဘာပြောလက်ခံငါတို့ယေဘရဟိတ်တွေဟာလာဥဆောင်နေတဲ့ဝิญဉ်ရေးရာဟာလာလမ်းကြောင်းကမှန်လားမှားလားသူတို့တမန်တရားနဲ့နှုတ်ကပတ်တော်နဲ့မချိန်ထိုးတော့ဘူးအကဲမဖြတ်တော့ဘူးယေဘရဟိတ်ပြောတာပဲကွာ तू ကယေဘရဟိတ်ပဲ तू ကမှားမှာမဟုတ်ဘူးဆိုပြီးတော့မျက်လုံးစွတ်မိတ်ပြီးတော့မှအစ္စရေးလူမျိုးတွေလိုက်တာဖြစ်ပါတယ်ပြီးတော့တိုင်းပြည်ကိုအုပ်ချုပ်တဲ့အဲ့ခေတ်ကတိုင်းပြည်ကိုအုပ်ချုပ်တဲ့ဘုရင်တွေဒီလည်းပြညတ်တိကျမ်းအတိုင်းနော်တိုင်းပြည်ကိုဥဆောင်ရတာဖြစ်ပါတယ်
ဘရင်ရဲ့မင်းကျစ်တရားဟာတမန်ကျမ်းစာပေါ်မှာအခြေခံရတာဖြစ်ပါတယ်ဒါကြောင့်ဣသရေလဘရင်တွေရဲ့နန်းတက်တဲ့အခမ်းအနားတွေမှာနော်ယေဘရဟိလည်းပါဝင်ပတ်သက်ရတယ်ပရောဖက်တွေလည်းပါဝင်ပတ်သက်ရတယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ပညတ်တိကျမ်းတွေရွတ်ဖတ်ခြင်းအဖြစ်သူတို့ရဲ့နန်းတက်တဲ့အခမ်းအနားတွေကိုလှုပ်ဆောင်ရတာဖြစ်ပါတယ်ဒီခေတ်မှာတော့အမေရိကန်နိုင်ငံမှာအမေရိကန်သမ္မတနန်းတက်တယ်ဆိုရင်ကျမ်းစာဖတ်ရတာပါတယ်နောက်ကျမ်းစာအုပ်ကိုကင်ပြီးတော့မှကျမ်းကျင်ရတာမျိုးပေါ့ဆိုတော့ကျွန်တော်ဖော်ပြပေးချင်တာကဣသရေလလူမျိုးတွေကဘာဖြစ်လာလဲဆိုရင်နှုတ်ကပတ်တော်တိုင်းပြည်ကိုဥမဆောင်တဲ့ဘုရင်နဲ့မင်းကြီးမင်းသားတွေကိုလည်းသူတို့ကနာခံတာပဲနှုတ်ကပတ်တော်တိုင်းဝิญဉ်ပိုင်းဆိုင်မှာလမ်းမပြတဲ့ယေဘရဟိတွေကိုလည်းသူတို့ကနာခံတာပဲဘာလို့လဲဆိုရင်သူတို့မှာရှိတဲ့ယုံကြည်ခြင်းဟာဖခင်နဲ့ဓာတ်ရိုက်ချိတ်ဆက်တဲ့ဓာတ်ရိုက်ဆက်သွယ်တဲ့ယုံကြည်ခြင်းမျိုးမဟုတ်ဘဲနဲ့တဆင့်ခံယုံကြည်ခြင်းပေါ့နော်ယေဘရဟိရှိမှပဲသူတို့ကဖခင်ကိုကိုးကွယ်တတ်တယ်အဲ့လိုပြောလို့ဓမ္မအောင်ကာလမှာယေဘရဟိရှိတာကိုကျွန်တော်မှားတယ်လို့ကျွန်တော်ပြောတာမဟုတ်ဘူးသူတို့ရဲ့ယုံကြည်ခြင်းကတဆင့်ခံယုံကြည်ခြင်းနော်ယေဘရဟိမရှိတော့ဘူးဆိုရင်ဣသရေလလူမျိုးတွေရဲ့ဟာလာယက်တီချက်ကဘာမှမရှိတော့ဒါကကျွန်တော်ဒီ21ရာစုမှာလည်းဘာအရေးကြီးလဲသင်းအုပ်ဆရာတရားဟောမှကျွန်တော်ဖခင်အတန်ကြားတာမဖြစ်ရအောင်ကျွန်တော်တို့ကိုယ်တိုင်ကျမ်းစာဖတ်ပြီးတော့ဖခင်သခင်ရဲ့အတန်ကိုရရှိတဲ့သူတွေဖြစ်ဖို့မတန်မှအရေးကြီးပါတယ်နားရှိတော်သူမိတွေကကြားပါစေဆရာဟောမှဆရာသင်မှဆရာပြောမှဖခင်နဲ့နီးတယ်ဖခင်အတန်ကြားတယ်ဆိုရင်တော့မိတ်ဆွေရဲ့ဝิญဉ်ရေးရာကတော်တော်လေးကိုအခြေအနေဆိုးဝါးနေပြီဒါကြောင့်ကျွန်တော်တို့ကမှန်ပါတယ်ဓမ္မဝင်ဆောင်တွေအားဖြင့်ဓမ္မဝင်ဆောင်တွေရဲ့တရားဟောခြင်းကျမ်းစာသင်ကြားခြင်းအားဖြင့်ဖခင်ရဲ့အတန်ကိုကြားဖို့လိုတယ်လို့ကိုယ်တိုင်ကိုယ်၌ကလည်းနှုတ်ကပတ်တော်ကိုဖတ်ရှုခြင်းလေ့လာခြင်းအားဖြင့်ဖခင်အတန်ကိုနားထောင်တတ်တဲ့ဝိညာဉ်ရေးရာအသက်တာကိုတဦးချင်းတယောက်ချင်းစီကဖခင်နဲ့ကိုယ်ကြားမှာအကျွမ်းတဝင်မိတ္တာရဖွဲ့ခြင်းအားဖြင့်ခိုင်ခန့်စွာတည်ဆောက်ဖို့အမတန်မှအရေးကြီးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟုတ်ပြီကြည့်အောင်မှန်ဒီမမှန်ဒီကိုပိုင်းခြားနိုင်စွမ်းမရှိသောနောက်လိုက်ခြင်းနံပါတ်ခခွေရဲ့1အငယ်မှာနောက်လိုက်သူအပိုက်ငယ်1မှာတွေ့ရပါတယ်ဘယ်သူတွေလဲဆိုရင်ဣသရေလအမျိုးသားများဖြစ်ပါတယ်နော်ဣသရေလအမျိုးသားဆိုတာဘယ်သူတွေလဲယေဘရဟိတွေနဲ့ချိတ်ဆက်ပြီးပြောမယ်ဆိုရင်သူတို့ဟာယေဘရဟိတွေကသင်ကြားသူတွေဖြစ်ပြီးဣသရေလပရိသတ်ကတော့သင်ကြားခြင်းကိုကြားနာခံယူရတဲ့သင်ကြားခံတွေဖြစ်ပါတယ်ကဲအုတ်ချုပ်ခံလူဒန်းစားဖြစ်တဲ့နန်းတော်သားတွေနဲ့ချိတ်ဆက်ပြီးပြောမယ်ဆိုရင်တော့အုတ်ချုပ်သူလူဒန်းစားကသူတို့ကိုအုတ်ချုပ်တဲ့အတွက်ကြောင့်ဣသရေလပရိသတ်ဣသရေလအမျိုးသားနိုင်ငံသားတွေကအုတ်ချုပ်ခံလူဒန်းစားဖြစ်ပါတယ်ယေဘရဟိတွေနဲ့ချိတ်ဆက်မယ်ဆိုရင်တော့သူတို့ဒီသင်ကြားခံဖြစ်တဲ့တိုင်းပြည်ကိုဥဆောင်တဲ့ရှင်ဘုရင်နဲ့မင်းကြီးမင်းသားတွေနဲ့ချိတ်ဆက်ပြီးပြောမယ်ဆိုရင်တော့ဆက်ဆက်ပြီးပြောမယ်ဆိုရင်တော့သူတို့ဟာအုတ်အချုပ်ခံတွေဖြစ်ပါတယ်အားကြောင့်မှားယွင်းတဲ့သင်ကြားမှုကြောင့်သူတို့အသက်တာမှားယွင်းလာတယ်မှားယွင်းတဲ့အုတ်ချုပ်မှုအောက်မှာသူတို့အသက်တာလွဲမှားစွာနာခံခြင်းအဖြစ်တိုင်းပြည်ဟာတစနဲ့တစကြာရှုံးတဲ့တိုင်းပြည်အနေနဲ့ရောက်ရှိသွားတာဖြစ်ပါတယ်။ဒါတော့တိုင်းပြည်လို့ပြောတဲ့တက်မဲ့မြေကြီးကတော့ကြာရှုံးစရာအကြောင်းမရှိဘူးလေ။ဘာကြာရှုံးတာလဲ။တိုင်းပြည်ထဲမှာအသက်ရှင်တဲ့နိုင်ငံသူနိုင်ငံသားတိုင်းသူပြည်သားတွေကဖျားသခင်ကိုမျက်မှောက်မပြုဘဲနဲ့မှားယွင်းတဲ့ဖျားများမှားယွင်းတဲ့ကိုးကွယ်မှုများကိုသူတို့မျက်မှောက်ပြုခြင်းအဖြစ်နော်အရင်နေ့တွေမှာကျွန်တော်ဆွေးနွေးသလိုလေဘာဖြစ်လာလဲနော်ဖျားကိုသိတဲ့ပညာမှာအားနည်းတဲ့အခါမှာမိမိနေထိုင်ရာအရာဒေသပျက်စီးတယ်အစ္စရေးနိုင်ငံမှာဘာတွေဖြစ်လာလဲမိုးတွေခေါင်လာတယ်နော်မိုးခေါင်လာတော့အသီးအနှံတွေမဖြစ်ထွန်းဘူးအဲ့ဒီကနေဘာဖြစ်လာလဲနော်အစာခေါင်းပါခြင်းဘေးတွေကြုံလာတယ်တရိษံတွေသေတယ်ငှက်တွေသေတယ်ငါးတွေသေတယ်နော်ကျွဲတွေနွားတွေသေတယ်အဲ့ဒါတွေအားလုံးဘာဖြစ်လဲတိုင်းပြည်ပြတ်တဲ့လက္ခဏာပဲဒီအရာအားလုံးရဲ့ဇစ်မြစ်ကတော့ဖျားကိုကြောခိုင်းပြီးဖျားမဟုတ်သောနေရာအရာများကိုဖျားနေရာမှာအစားထိုးပြီးကိုးကွယ်မိတဲ့ပြဿနာရဲ့ဆိုကြိုရလတ်လို့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီအပိုက်ငယ်9အခန်းကြီး9ရဲ့အပိုက်ငယ်3မှာအေဖရင်ကိုငါသိ၏လို့ပြောပါတယ်ကျွန်တော်စိတ်ဝင်စားလို့ဒီဟောရှေနာဂတိကျမ်းအခန်းကြီး9ထဲမှာအေဖရင်ဆိုတာဘယ်နှကြိမ်ပါလဲဆိုပြီးကျွန်တော်ရေတွက်ကြည့်တဲ့အခါမှာစုစုပေါင်း6ကြိမ်တွေ့ရတာဖြစ်ပါတယ်အပိုက်ငယ်3မှာအေဖရင်ကိုအပိုက်ငယ်3မှာပဲဒုတိယအကြိမ်မြောက်အိုအေဖရင်ဆိုတာတွေ့ရတယ်ပြီးအပိုက်ငယ်9မှာအေဖရင်သည်အပိုက်ငယ်9မှာအေဖရင်သည်အပိုက်ငယ်
17မှာလဲ Ephraim သည်အပိုက်ငယ်17မှာ Ephraim ၌ပြီးအပိုက်ငယ်73မှာ Ephraim သည်အပိုက်ငယ်73မှာပဲဒုတိယအကြိမ်မြောက် Ephraim သည်အပိုက်ငယ်74မှာ Ephraim ၌ဆိုပြီးတော့မှ Ephraim ဆိုတဲ့အမိနာမကိုစုစုပေါင်း6ချိန်6ခါတိုင်ကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ပြောချင်တာက Ephraim လို့ပြောတဲ့အခါမှာဣသေလလူမျိုးတွေထဲကအင်အားအကြီးမားဆုံးနဲ့ကျန်တဲ့ပြည်နယ်6ပြည်နယ်ကိုလွှမ်းမိုးနိုင်တဲ့ Ephraim လူမျိုးကိုရေညွှန်းသလိုဟောရှေနာကတကြမ်းလုံးမှာ Ephraim လို့3တိုင်းမှာတစ်ခါတရံမြောက်ပိုင်းဣသေလတနိုင်ငံလုံးကိုလည်းကိုစားပြုပြီးတော့သုံးဆွဲတဲ့ဝေါ်ဟာရဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟုတ်ပြီနော်ဒါကြောင့်ကျွန်တော်ကြည့်ရအောင်နောက်လိုက်သူကဣသေလအမျိုးသားများတနည်းအားဖြင့်ပြောမှဆိုရင် Ephraim တွေဖြစ်ပါတယ် Ephraim လို့ပြောတဲ့အခါမှာမြောက်ပိုင်းတနိုင်ငံလုံးကိုကျွန်တော်ရေညွှန်းတာဖြစ်ပါတယ်ကဲနမခကိုရဲ့နှစ်မှာအဲ့လိုမျိုးမှားယွင်းတဲ့နေရာကိုခေါ်ဆောင်သွားတဲ့ဝိညာဉ်ရေးခေါင်းဆောင်နိုင်ငံရေးခေါင်းဆောင်တွေရဲ့ဥဆောင်မှုနောက်မှာအမားနဲ့အမှန်နဲ့အမားကိုပိုင်းခြားနိုင်စွမ်းမရှိဘဲနဲ့နော်မျက်ကန်းတစီမကြောက်ယုံကြည်ခြင်းမျိုးနဲ့လိုက်ပါသွားမိတဲ့ဣသေလလူမျိုးပရိသတ်အပေါင်းတို့ပါဘာဖြစ်လားဆိုရင်မှားယွင်းတဲ့နောက်လိုက်ခြင်းရဲ့စိုးကြိုးရက်လက်အကျိုးဆက်တွေကိုသူတို့ခံစားရတာဖြစ်ပါတယ်အပိုင်ငယ်1မှာကြော်ကွင်းဆိုတဲ့စကားလုံးကိုကျွန်တော်ရက်တည်ပြီးတော့ကျွန်တော်ဖော်ပြချင်တာပါလေသူတို့သည်မှားယွင်းတဲ့ဥဆောင်မှုနောက်ကိုလိုက်ပါသွားမိတဲ့အတွက်ကြောင့်သူတို့သည်မှားယွင်းတဲ့ကိုးကွယ်ဝတ်ပြုခြင်းဆိုတဲ့ကြော့ကွင်းတွေထဲမှာဣသေလပိဋကကြော့မိသွားတာဖြစ်ပါတယ်အဖမ်းခံလိုက်ရတယ်ပြီးတော့ထောင်ထားတဲ့ပိုက်ထဲမှာသူတို့မိတယ်ဘာသာတရားသူတို့ချုပ်နှောင်လိုက်တယ်ဗျဘာသာတရားလို့ပြောတဲ့အခါမှာအသက်ရှင်တဲ့ဘုရားကိုကိုးကွယ်ဝတ်ပြုခြင်းကျွန်တော်ယဉ်ညွှန်းတာမဟုတ်ဘဲနဲ့အသက်ရှင်တဲ့ဘုရားမဟုတ်သောအရာများကိုအသက်ရှင်သောဘုရားနေရာမှာအစားထိုးကိုးကွယ်တဲ့မှားယွင်းတဲ့ကိုးကွယ်မှုကဣသေလပိဋကဣသေလလူမျိုးကိုကြော့ကွင်းထဲမှာမိစေတဲ့ကဲ့သို့ပိုက်ခွန်ထဲမှာမိစေတဲ့ကဲ့သို့ဖြစ်စေတာဖြစ်ပါတယ်ပြီးရင်အပိုက်ငယ်2မှာဗာပြောလေနော်မိမိတို့အပြစ်ကိုများပြားစေကြ၏ဒီဣသေလလူမျိုးမှာဒီပညတ်တိကျမ်းကစုစုပေါင်း613ချက်ရှိတာပညတ်ချက်ပေါင်းအဲ့မှာအုတ်ချုပ်ရင်းနဲ့ပတ်သက်တာတွေပါတယ်ပြီးတော့မှဘယ်လိုခေါ်မလဲကိုးကွယ်ခြင်းနဲ့ပတ်သက်တာဝိပုချင်းဆိုင်ရာပညာအုတ်ချုပ်ခြင်းဆိုင်ရာပညာပြီးရင်ကိုကျင့်တရားပိုင်းဆိုင်ရာပညာပြီးလို့ရှိရင်ဒီအစားအသောက်နဲ့ပတ်သက်တာနော်ဝတ်သားမစားရကလအုပ်သားမစားရနော်ငခုငကြီးမစားဆိုတဲ့အခြေခွန်မပါတဲ့အကောင်တွေမစားဆိုတဲ့ဒီစီကန်းတွေပေါ့တော့အဲ့စီကန်းတွေကိုအစ္စရေးလူမျိုးတွေဘာလို့လိုက်နာရတယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာကဖယားသခင်ကိုမျက်ကွယ်ပြုပြီးတော့ဖယားမဟုတ်သောအရာများကိုသူတို့မျက်မှောက်ပြုလိုက်တဲ့အခါမှာသူတို့ဒီပညာတရားမဲ့နှုတ်ကပတ်တော်မဲ့တရားတော်မဲ့အသက်ရှင်ခြင်းအဖြစ်တမန်ကျမ်းစာဘာလဲမိမိတို့အပြစ်ကိုများပြားစေကြ၏ကျွန်တော်မြင်ပါတယ်တိုင်းပြည်ထဲမှာနှုတ်ကပတ်တော်ကမလွှမ်းမိုးတဲ့အခါမှာဘာဖြစ်ကုန်လဲနော်တယောက်နဲ့တယောက်ကြီးနိုင်ငယ်ချင်းနော်ချမ်းသာတဲ့လူကဆင်းရဲတဲ့သူကိုဟာလာအနိုင်ကျင့်တယ်မြေကွက်တွေကိုအကျွေးနဲ့သိမ်းတယ်ဆင်းရဲသားတွေကမျက်ရည်နဲ့မျက်ခွက်နဲ့နော်ဒီလိုမျိုးမတရားမှုတွေနော်ဒီဘာခေါ်မလဲချမ်းသာတဲ့လူဒန်းစားကဆင်းရဲတဲ့လူဒန်းစားပေါ်မှာအနိုင်ကျင့်အမျက်ထုတ်တာလေးပါတယ်လို့နော်ကျွန်တော်တို့အခန်းကြီး၄မှာကျွန်တော်လေ့လာတုန်းကတလို့ဘာတွေ့ရလဲယောက်ျားတွေကလည်းကိုမိန်းမမဟုတ်တဲ့ပြည်တစားတွေနဲ့သွားအိတ်တယ်မိန်းမရွှေတွေနဲ့ပျော်ပါတယ်နော်ဒီဣသေလအမျိုးသမီးတွေကလည်းဘာဖြစ်လဲနော်ပြည်တစားလောက်ကြတယ်နောက်ပြီးတော့မှကိုယောက်ျားမဟုတ်တဲ့တခြားယောက်ျားတွေနဲ့မှားယွင်းကြတယ်သူတို့မှပြဿနာတက်နေတယ်ကိုကျင့်တရားတွေပျက်စီးတယ်နော်ဒီအသွေးသားကိစ္စနဲ့ပတ်သက်ပြီးတော့မှသူတို့မှောက်မားကြတယ်နော်စီးပွားရေးမှာလည်းမတရားမှုတွေကျွန်တော်ထင်တယ်ငွေတိုးချစားတာတွေနော်အကျွေးနဲ့သိမ်းတာတွေဒါတွေခေါင်းပုံဖြတ်တာတွေအစ္စရေးနိုင်ငံကပြောမစည်သူတို့နှလုံးသားထဲမှာဖယားသခင်ကရှင်ဘီရင်အနေနဲ့နှလုံးသားယာစပလင်မှာမအုပ်ဆိုးပဲနဲ့မိမိစိတ်ကြိုက်အသက်ရှင်တဲ့ကမှာဣသေလနိုင်ငံဟာနော်အလွာအသီးသီးမှာဘယင်လဲဘယင်အလျောက်အမတ်လဲအမတ်အလျောက်ယေဘရဟိလဲယေဘရဟိအလျောက်ပရောဖက်လဲပရောဖက်အလျောက်နော်အုတ်ချုပ်ခံလူဒန်းစားဖြစ်တဲ့ပိဋကလဲပိဋကအလျောက်လေဝိလဲလေဝိအလျောက်အမျိုးသားလဲအမျိုးသားအလျောက်အမျိုးသမီးလဲအမျိုးသမီးအလျောက်ကလေးသူငယ်လေးလဲကလေးသူငယ်အလျောက်အားလုံးဟာဘာဖြစ်လို့ဆိုရင်ဘုရားသခင်တတ်မှတ်တဲ့ဝိညာဉ်ရေးရာအဆင့်တန်းမရှိဘဲနဲ့
နော်လူအပေါင်းတို့သည်ဒုစရိုက်ကိုပြု၍ဖျားသခင်ရှေ့တော်၌အသေးပြက်ပြီးလို့ယောမ3:23ကပြောသလိုပဲသူတို့သည်ဣသရေလဆိုတဲ့ဖျားသခင်အမီနာမနဲ့ဟာလာဆက်ဆက်ပြီးတော့မှမှဲ့ခေါ်ထားတဲ့ဖျားရဲ့ဗြိဉ္ကြီးနဲ့ဆက်ဆိုင်တဲ့လူမျိုးရဲ့ပုံရိပ်ကိုအထက်ထက်အပြစ်ကျူးလွန်ခြင်းရပြီးဣသရေလလူမျိုးကဖျက်ဆီးပြစ်တာဖြစ်ပါတယ်။ယနေ့ချစ်တော်မိတ်ဆွေ21ရာစုမှာအသက်ရှင်နေတဲ့ကျွန်တော်နှလုံးသားထဲမှာလဲအရှင်ယေရှုခရစ်တော်ဘုရားကိုအရှင်သခင်အနေနဲ့မချီးမြှောက်ဘူး။နှုတ်ကပတ်တော်ရဲ့ဥဆောင်လမ်းပြမှုအောက်မှာကျွန်တော်တို့မသွားလာဘူးဆိုရင်လွန်ခဲ့တဲ့အတိတ်ကာလဣသရေလနိုင်ငံမှာဣသရေလလူမျိုးတွေကြုံတွေ့ခဲ့ရတဲ့ပစ္စလက်ခတ်အသက်ရှင်တဲ့ပေါက်လွတ်ပဲစားအသက်ရှင်တဲ့နော်ဝိညာဉ်ရေးစီကန်းတွေကင်းမဲ့တဲ့အသက်တာမျိုးနဲ့ကျွန်တော်21ရာစုမှာကျွန်တော်တို့လဲအသက်ရှင်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဘယ်လိုပုံစံမျိုးတွေလဲနော်ဓမ္မဝန်ဆောင်တွေကိုယ်တိုင်ဟာလာငွေတိုးချစားတာမျိုးတွေဓမ္မဝန်ဆောင်တွေကိုယ်တိုင်မရင်ငယ်ထားတာမျိုးတွေအိမ်တော်ရေးဖောက်ပြန်တာမျိုးတွေပြီးရင်အသေးသူအသင်းသားတွေထဲမှာနော်ဖះเจ้าမှာလဲဂုံတော်ချီးမွမ်းမယ်ကီးပုတ်တီးမယ်ဂီတာတီးမယ်ဒါတနင်္ဂနွေနေ့နိုင်ပိုင်းပေါ့ကြံတဲ့တနင်္လာနေ့ကနေစနေနေ့အထိမိမိဆိုင်ရာအိမ်တွေမှာပလင်းထောင်မယ်အရက်ပလင်းလည်းဖြစ်နိုင်တယ်ဘီယာပလင်းလည်းဖြစ်နိုင်တယ်နော်ခိုင်နီးတွေငုံမယ်ကွန်းတွေဝါမယ်နော်သင်းဦးဆရာကတော့မသိဘူးကို့အသင်းသားအထင်ကြီးဟောငါအသင်းသားတော်တော်မိုက်တာပဲအသင်းတော်မှာတကယ်ကိုဥဆောင်တယ်တကယ်တော့အသင်းသားက6ရက်လုံးကမူးယူးနေတာနော်စန်ဒေးတရက်ပဲသွားတိုက်မျက်နှာတစ်ပြီးဖះเจ้าမှာကောင်းငယ်တမန်လေးလို့လာတာသင်းဦးဆရာဘာမှမသိဘူးဒါဖြစ်နိုင်တယ်21ရာစုမှာဖြစ်နိုင်တယ်အဲ့လိုပဲနော်အသင်းတို့သင်းသားတွေထဲမှာလည်းလက်မထပ်ပဲနဲ့အတူတူနေနေတာတအိမ်ထဲမှာမတရားသောမိထုံပြုနေတာကျွန်တော်တို့ကမတရားသောမိထုံပြုတယ်ဆိုတာကိုဘိုက်ကြီးမှပဲကျွန်တော်တို့ကအတိတ်ပဲဖွင့်တာနော်လူတချို့ကဘိုက်မကြီးပဲနဲ့မတရားသောမိထုံပြုနေတာနော်အနှစ်နဲ့အလားလားဒီခေတ်မှာလဲစေးသိပ်ပံကိုနားလေတဲ့အုံနောက်ကလည်းကြီးလာတော့လူတွေကလှုပ်တယ်ဗျလှုပ်တယ်နော်ကျွန်တော်တို့ကလူမိသွားတဲ့မတရားသောမိထုံပဲကျွန်တော်တို့ခေါင်းစဉ်တက်ပြီးတော့အပြစ်လို့လက်ညှိုးထိုးတာလူမမိတဲ့ကလကာနောက်ွယ်ကပုံရှိုးကွယ်ရှိုးမတရားသောမိထုံတွေအများကြီးရှိနိုင်တယ်အများကြီးရှိနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာကဒါကဘာလဲဣသေလလူမျိုးတွေအပြစ်များကိုများပြားစေတဲ့ပုံစံမျိုးပဲဖြစ်ပါတယ်ပြီးတော့အပိုက်ငယ်နှစ်မှာဗာဆက်ပြောလဲငါသည်ထိုသူအပေါင်းတို့ကိုအပြစ်ဒဏ်ပေးမိမှားယွင်းတဲ့ဥဆောင်မှုနောက်မှာလိုက်မိတဲ့အတွက်ကြောင့်ကြောက်ကွင်းထဲမှာမိယုံသားမကပိုက်ထဲမှာမိယုံသားမကအပြစ်ကိုများပြားစေုံမြတ်သားမကအဲ့အပြစ်တွေကိုများပြားစေခြင်းရဲ့ရလက်အနေနဲ့ဖျားပေးတဲ့အပြစ်ဒဏ်လဲခံရမယ်နောက်ဆက်ပြောတယ်ဗျနော်အပိုက်ငယ်3မှာဆိုဘာပြောလဲအိုအေဖရိမ်သင်သည်မှားယွင်း၍ဣသရေလသည်ညစ်ညူးခြင်းရှိ၏လို့ပြောပါဣသရေလလူမျိုးဘာဖြစ်နေလဲမှားညစ်ညူးခြင်းရှိနေတယ်နော်ညစ်ညူးတယ်လို့ပြောတဲ့အခါမှာကျွန်တော်မြင်ပါတယ်ခန္ဓာပိုင်းဆိုင်ရာကောစိတ်ပိုင်းဆိုင်ရာကောဝิญဉ်ပိုင်းဆိုင်ရာကောဝิญဉ်ပိုင်းဆိုင်ရာကတော့မှားယွင်းတဲ့ကိုးကွယ်မှုအဖြစ်နော်သူတို့ဘာဖြစ်လဲဝิญဉ်ရမှာညစ်ညူးတယ်စိတ်ပိုင်းဆိုင်ရာမှာကြတော့ဘယ်လိုခေါ်မလဲမျက်စိတက်မဲ့ခြင်းကိုယ်ကားတက်မဲ့ခြင်းလောကီစီစဉ်နိုင်ဝါကြွားခြင်းဆိုတဲ့ဒီဇာတိပဂတိနဲ့ပတ်သက်ပြီးစိတ်ကူးယဉ်တာတွေဇာတိပဂတိနဲ့ပတ်သက်ပြီးနှလုံးသားထဲကဟာလာချိုးဖောက်တာတွေသူများကိုစိတ်နဲ့မုန်းတာတွေသူများကိုစိတ်နဲ့ပြစ်မှားတာတွေဒီအရာတွေအဖြစ်သူတို့ညစ်ညူးနေတယ်ခန္ဓာပိုင်းဆိုင်ရာတော့ကျွန်တော်စောစောကပြောတဲ့နော်မတရားသောမိထုံပြုတာတွေနောက်သူတို့စပြည့်တောက်ကျူးတာတွေဒီအရာတွေအဖြစ်အဆွေးလူမျိုးတွေကလဲပြုတ်နေတာဖြစ်ပါတယ်အပိုက်ငယ်၄မှာလည်းဗာဆက်ပြောလေသူတို့ဒီပြုတ်မြဲပြုတ်သောကြောင့်အဲ့မှာပြုတ်မြဲပြုတ်တယ်ဆိုတဲ့အရာကအပြစ်ကိုပြောတာဖြစ်ပါတယ်လုတ်ပြီးရင်လုတ်နေတယ်လုတ်ပြီးရင်လုတ်နေတယ်အပြစ်တန်တရားအပြစ်ဝင်ကဘာထဲကအစ္စရေးလူမျိုးတွေကဒီအန်ဖတ်စားတဲ့ခွေးကဲသို့ရေဆေးပြီးမှရွှွန့်ပြန်လူတဲ့ဝက်ကဲသို့အပြစ်ထဲမှာတဝဲလဲဖြစ်နေတယ်နောက်ဆက်ပြောတယ်ဗျအပိုက်ငယ်၄မှာပဲတမန်ကျမ်းစာကမှားယွင်းသောသဘောဆွဲလန်းသည်ဖြစ်၍ဖျားမကြိုက်တဲ့အရာကြီးကိုစားငံရည်တောက်တကယ်သို့တန်တန်ဆွဲနေတာဖြစ်ပါတယ်မစွန့်နိုင်ဘူးဒီအမားကိုအရသာရှိလုပ်နေတယ်နောက်အပိုက်ငယ်9မှာတမန်ကျမ်းစာကဘာပြောလဲဣသရေလမျိုး၏မာနသည်တဲ့သူမျက်မှောက်၌နှိမ့်ချခြင်းသို့ရောက်သဖြင့်ဣသရေလနှင့်အေဖရိမ်သည်မိမိတို့အပြစ်၌လဲ၍လို့ပြောပါလဲနေတာနော်အပြစ်မှာလဲနေတယ်ပြီးရင်အပိုက်ငယ်6မှာဗာဆက်ပြောလဲတိုးစုနွားစုပါလက်
ထာဝရဘုရားကိုရှာခြင်းကသွားကြတော့လဲမတွေ့ရကြကျွန်တော်မြင်ပါတယ်သူတို့ကယစ်ပရိတ်တွေရဲ့လမ်းမစီမှုနော်ဘာလို့ယစ်ပရိတ်တွေရဲ့လမ်းမစီမှုလဲကျွန်တော်တို့ဒီဣသေလနိုင်ငံရဲ့ပထမဆုံးဘုရင်ဖြစ်တဲ့ဒီရောဘောင်လက်ထက်မှာကလေးကဒံမြို့မှာတကောင်ဘေသလမြို့မှာတကောင်ရွှေနွားရုပ်တွေလုပ်ပြီးတော့မှလေဝိမဟုတ်တဲ့တာမညလူတွေကိုယစ်ပရိတ်ခံပြီးတော့မှမှားယွင်းစေခဲ့တဲ့ကိစ္စရှိနေတာအဲ့ကိစ္စကသူတို့ဘိုးစင်ပေါင်ဆက်မင်းအဆက်ဆက်ကအဲ့ဒီအစင်လာကြီးကိုကျင့်သုံးလိုက်ရင်းနဲ့နေဘရဲ့သားရေရောဘောင်ရဲ့လမ်းကိုလိုက်လာရင်းနဲ့အစ္စရေးလူမျိုးတွေအဲ့ဓာတွေကိုတကယ် traditionally ပေါ့ထုံးပုံအစင်လာအရသူတို့ကိုးကွယ်နေတယ်နော်အဲ့ကြောင့်သူတို့ဘာလုပ်လဲညားပြားလှစွာသောတိုးနွားတွေကိုယူတယ်ဆိုတဲ့သဘောကဘာကိုပြောလဲဖျားကိုလာကိုးကွယ်တယ်ဖျားကိုအစင်လာအရဘိုးဘေးတွေလက်ထက်ကလေးကကိုးကွယ်လာလို့သူတို့ဖျားကိုကိုးကွယ်တယ်ဒီမှာရှိတဲ့ဘာလဖျားနဲ့တကွနတ်ဖျားတွေကိုလည်းသူတို့ကဟာလာကာလန်ဒေတန်အကန်တနန်အရသူတို့ကိုးကွယ်တယ်ကျွန်တော်မြင်ပါတယ်သူတို့ခလုတ်ထိတဲ့အခါမှာတော့ဖျားကိုတပါလိမ့်မယ်ဒါပေမဲ့ကျမ်းစာကဘာပြောလဲနော်အပိုက်ငယ်9အရာဆိုလို့ရှိရင် sorry အပိုက်ငယ်6မှာတိုးစုနွားစုပါလဲထာဝရဘုရားကိုရှာခြင်းကသွားကြတော့လဲနော်သူတို့ဒီနာမည်ခံဘာသာရေးသမားတွေအနေနဲ့အသက်ရှင်တဲ့ဖခင်ကိုဘိုးစင်ပေါင်ဆက်ကိုးကွယ်လာတဲ့အတွက်ကြောင့်ကိုးကွယ်ရခေါင်းမှန်းတော့သူတို့သိသေးတယ်ဒါပေမဲ့သူတို့ရဲ့ဆုတောင်းတန်တွေသူတို့ရဲ့ကိုးကွယ်ပူဇော်ပတ်သက်မှုတွေကိုဖခင်ရှင်ကအတိမတ်မပြုဘူးဆိုတာကျွန်တော်တွေ့ရတယ်ဘာကြောင့်လဲဆိုဟေရှာနာဂတိအခန်းကြီး59အပိုက်ငယ်1မှာတမန်ကျမ်းစာကပြောလဲတင်တို့ဒုစရိုက်သည်တင်တို့ကိုဖခင်သခင်နဲ့ကြွာစေပြီလို့ပြောပါတယ်ဒါကြောင့်မှားယွင်းတဲ့ဥဆောင်လမ်းပြမှုနောက်ကိုသူတို့လိုက်ပါမိတဲ့အတွက်ကြောင့်ဣသေလလူမျိုးတွေရဲ့ဝิญဉ်ပိုင်းဆိုင်ရာအနေထားကဖျားသခင်နဲ့အဆက်အသွယ်ပြတ်တာဖြစ်ပါတယ်ဖျားကိုဘလောက်ခေါ်ဖျားကမထူးပါဖျားကိုဘလောက်ပဲပူဇော်ဖျားကိုဘလောက်ပဲပတ်တဣသေလလူမျိုးတွေရဲ့ဖျားသခင်အရှိမဘာသာရေးလုံထုံလုံနည်းအရာလုံနေတဲ့အရာတွေဟာဖျားသခင်ရဲ့အတိမတ်ပြုခြင်းစည်ရင်သွင်းခြင်းလက်ခံခြင်းပမာဏပြုခြင်းကိုလာမှမခံရဘူးဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်နောက်အပိုက်ငယ်9မှာဗာပြောလေသူတို့ဒီထာဝရဘုရားထံတော်၌ခံသောတစ္ဆာကိုဖျက်ကြပြီဖျားကိုတစ္ဆာဖျက်တယ်ဘာနဲ့တူလဲဆိုရင်အိမ်အောင်ရှင်အမျိုးသမီးတစ်ယောက်ကအိမ်အောင်ရှင်အမျိုးသားနဲ့လက်ထပ်ထိမ်းများတဲ့အချိန်မှာတစ္ဆာဂတိပြုထားတဲ့တစ္ဆာကိုချိုးဖောက်ပြီးအိမ်အောင်ရေးဖောက်ပြန်တယ်လို့ပဲဣသေလလူမျိုးတွေကဗြိဉ္ကြီးတရားအရာခင်မွန်းတဲ့နေရာမှာရှိတဲ့ဖျားသခင်နဲ့ဣသေလလူမျိုးဇနီးတဲ့နေရာမှာရှိတဲ့ဣသရေလလူမျိုးကဘာလုပ်ထားလဲစာချုပ်ထားတာဒါပေမဲ့သူတို့ဘာလုပ်လဲတစ္ဆာဖြတ်တယ်ငါမတပါအခြားသောဖျားမကိုးကွယ်နဲ့လို့ဖျားရှင်ဘက်ကတောင်းဆိုထားတော့လေဣသေလလူမျိုးတွေကဖျားကိုလည်းကိုးကွယ်တယ်တခြားအရာကိုလည်းကိုးကွယ်ခြင်းအဖြစ်နော်သူတို့ခံထားတဲ့တစ္ဆာကိုဖြတ်တယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်နောက်ကျမ်းစာဆက်ပြောတယ်ဗျအပိုက်ငယ်9မှာတပါးအမျိုးသားတို့ကိုဖွားမြင်တယ်အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးရှင်းပြပေးခြင်းပါတယ်အဖေဣသရေလအမေဣသရေလဖြစ်ရသားနဲ့တပါးအမျိုးသားတွေကိုဘယ်လိုဖွားမြင်တာလဲဒီနေရာမှာအဓိပ္ပာယ်ဖွင့်ဆိုချက်2ခုလောက်ရှိတယ်ပထမတစ်ခုကတော့အဖေလဲဂျူးအမေလဲဂျူးမွေးလာတဲ့ကလေးကလည်းဂျူးပါပဲအသွေးသားအရာဒါပေမဲ့ဘာဖြစ်လဲမွေးလာတဲ့ကလေးရဲ့ဝတ်ပြုကိုးကွယ်တဲ့စတိုင်တွေအားလုံးကပတ်ဝန်းကျင်မှာရှိတဲ့တပါးအမျိုးသားများကဲ့သို့နော်သူ့ရဲ့ပါဇက်ကနှုတ်ကပတ်တော်မထွက်တော့ဘူးဘာလဖျားနဲ့နတ်ဖျားတွေကိုကိုးကွယ်တဲ့ဖျားစာတွေစကလုံးတွေသူရွတ်ပါလိမ့်မယ်နောက်သူ့ရဲ့အသက်ရှင်မှုပုံစံကပတ်ဝန်းကျင်မှာရှိတဲ့တပါးအမျိုးသားတွေနဲ့မထူးမခြားနာမိမိသားသမီးကိုရစ်ပူဇော်မယ်နော်မတရားသောမိထုံပြုမယ်အဲ့ဒါကိုပြောချင်တာလူကတော့အစ္စရေးလူမျိုးရုပ်ပဲဗျာဒါပေမဲ့ဝတ်ပြုကိုးကွယ်တဲ့ style နဲ့သူ့ရဲ့ life style ကအိမ်နီးချင်းတပါးအမျိုးသားတွေနဲ့အတူတူအဲ့ဒါကအဓိပ္ပာယ်ဖွင့်ဆိုချက်တစ်ခုဖြစ်ပါတယ်တချို့ကြတော့လည်းဘလို့အဓိပ္ပာယ်ဖွင့်ဆိုလဲသူတို့ကဝတ်ပြုကိုးကွယ်ခြင်းမှားယွင်းတာကနေတဆင့်ဘာဖြစ်လာလဲအိမ်တော်ဘက်ရွေးချယ်မှုပါတဖြည်းဖြည်းနဲ့မှားလာကြတယ်တပါးမျိုးသားဖျားတွေကိုကိုးကွယ်ရင်းနဲ့တပါးအမျိုးသားတပါးအမျိုးသမီးတွေနဲ့သူတို့လက်ထပ်ထိန်းရတယ်အဲကြောင့်ဣသရေလမိသားစုတွေကကပြားတွေဖြစ်ကုန်တယ်အဖေဂျူးအမေကတပါးအမျိုးသားအမေကဂျူးအဖေကတပါးအမျိုးသားဒါကြောင့်နေမိမတ်စာအခန်းကြီး73ပိုက်ငယ်23 24မှာယေရမိပြောတဲ့ဟာလေးကျွန်တော်ဖတ်ပြချင်တယ်
ယေရမိမှတ်စာအခန်းကြီး73အပိုက်ငယ်23 24မှာထိုကာလအာဇုတ်အမျိုးအာမုံအမျိုးမောဘအမျိုးသမီးနှင့်စုံဘက်သောယူဒလူအချို့တို့ကိုငါမြင်၏တွေ့နော်ကပြားတွေသူတို့သားသမီးတို့သည်ယူဒစကားကိုမပြောတတ်အာဇုတ်စကားတဝက်အစရှိသောအသီးသီးသောဘာသာစကားကိုပြောတတ်ကြ၏တွေ့ရနော်အဖေကတော့ဂျူးပဲအမေကတပားအမျိုးသားမိန်းမဖြစ်သွားတဲ့အခါမှာမွေးလာတဲ့သားသားမိမိလေးတွေကယူဒလူမျိုးရဲ့ဘာသာစကားကိုမပြောတတ်တော့ဘဲနဲ့အာဇုတ်စကားမှစ၍စကားတွေကိုပြောတယ်လို့ကျမ်းစာကဖော်ပြပါတယ်။အားကြောင့်ကိုးကွယ်ခြင်းအမှားကနေလက်ထပ်ထိမ်းများခြင်းအမှားကိုဇက်တိုက်ကျူးလွန်ပြီးသားသမီးတွေကိုဖျားသခင်ကိုသိကျွမ်းခြင်းပညာကိုလက်ဆင့်ကမ်းရမယ်အစားအခြားတစ်ပါးသောဖျားတွေကိုသိခြင်းအမှုရာကိုလက်ဆင့်ကမ်းခြင်းအဖြစ်တမန်ကျမ်းစာကပြောလဲတပါးအမျိုးသားတို့ကိုဖွားမြင်တယ်ဒီနေ့21ရာစုခရစ်ယာန်အိမ်တော်မိသားစုတွေမှာလဲတပါးအမျိုးသားတွေကိုဖွားမြင်တဲ့ခရစ်ယာန်အိမ်တော်မိသားစုတွေမြောက်များစွာကျွန်တော်တို့တွေ့နေရပြီဖြစ်ပါတယ်နှစ်ကောခန်းကြီး6ပိုက်ငယ်14ကပြောလဲမယုံကြည်သောသူတို့နှင့်တွဲပဲ၍စန့်ကျင်ဘက်ဖြစ်တဲ့တဘိုးကိုမထမ်းပါနဲ့လို့တမန်ကျမ်းစာကပြောပါတယ်ဒါပေမဲ့ခရစ်ယာန်တွေဟာဘာဖြစ်လာလဲနော်တချို့ကဘလို့အကြောင်းပြလဲမြန်မာတနိုင်ငံလုံးမှာလူအယောက်100မှာခရစ်ယာန်က6ယောက်ပဲဒါကြောင့်ဝန်ထမ်းအနေနဲ့တိုင်းပြည်တာဝန်ကိုမြန်မာနိုင်ငံအနှံ့မှာထမ်းဆောင်တဲ့နော်ဝန်ထမ်းအနေနဲ့ဟာလားလူပြိုအပြိုများအနေနဲ့ပေါ့နော်မိမိတို့ဘာသာသူအိမ်တော်ဘက်ကိုတွေ့ဖို့ရအခွင့်အလမ်းအမတန်မှနေတယ်ဒါကြောင့်မလို့ကိုနဲ့တက်တူရွယ်တူနော်အရွယ်ငယ်တဲ့အချိန်အိမ်တော်ပြုတ်တဲ့အချိန်မကြောခင်မှာအိမ်တော်ပြုတ်ရမှာဖြစ်တဲ့အတွက်ကြောင့်ကိုနဲ့နီးစပ်ရာအတိုင်းဝိုင်းမှာထိတွေ့ရတဲ့မယုံကြည်သူတွေနဲ့လက်ထပ်ကြတယ်တချို့ကပြောလဲဟလားကျမတို့တာဝန်ကမယုံကြည်သူတွေရဲ့ကိုယ်ခန္ဓာကိုကယ်ဖို့ဆရာတို့တာဝန်ကသူတို့ရဲ့ဝိညာဉ်ကိုဧဝံဂေလိဟောပြီးကယ်ဖို့ဆိုပြီးတချို့ယုံကြည်သူအမျိုးသားအမျိုးသမီးတွေကလည်းမညီတဲ့တဘိုးထမ်းတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်လေ့လာကြည့်သလောက်တော့မညီတဲ့တဘိုးထမ်းတဲ့မိသားစုရာခိုင်နှုန်းအများစုဟာနောက်ပိုင်းမှာဘာဖြစ်လာလဲဆိုရင်သူတို့သားသမီးတွေဟာယုံကြည်သူဖြစ်ဖို့ရာခိုင်နှုန်းထက်မယုံကြည်သူဖြစ်ဖို့ရာခိုင်နှုန်းကများသွားပြီးတဖြည်းဖြည်းနဲ့အသင်းတော်ကနေဆုတ်ခွာသွားတယ်ဆိုတာကိုကျွန်တော်အသက်တာရဲ့အတွေ့အကြုံတွေမြင်ရတဲ့အဖြစ်တွေကနေကျွန်တော်ဖော်ပြပေးခြင်းပါတယ်အခုဝမ်းနေစရာနော်မှားယွင်းတဲ့ဥဆောင်မှုနောက်ကိုလိုက်ပါသွားမိတဲ့အတွက်ကြောင့်မိသားစုထဲမှာတပါးအမျိုးသားတို့ကိုဖွားမြင်တယ်ကျွန်တော်တို့လည်းဝိညာဉ်ပိုင်းဆိုင်ရာမှာတုံသင်မှုအမားတွေကိုကျွန်တော်တို့ခံယူမိတယ်ဆိုရင်နော်ဘာဖြစ်နိုင်လဲကျွန်တော်မိသားစုမှာလည်းတပါးအမျိုးသားတွေဖွားမြင်လာတတ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်နောက်သူတို့ဘာတွေ့ရလဲဟောရှေနာဂတိကျမ်းခန်းကြီး9မှာကျွန်တော်ဆက်ပြီးတော့မှဖော်ပြပေးခြင်းပါတယ်ဟောရှေနာဂတိကျမ်းအခန်းကြီး9မှာအဲ့မှာဘာတွေ့ရလဲဆိုရင်လဇန်နေရောက်မှသူတို့နဲ့သူတို့ဥစ္စာသည်ပျက်စီးလိမ့်မည်အဲ့လဇန်နေရောက်မှဆိုတဲ့အခါမှာအင်္ဂလိပ်ကျမ်းစာမှာတော့ a month တလအတွင်းလို့သူကပြောချင်တာဆိုလိုချင်တာကဣသရေလနိုင်ငံဟာအဲ့လိုမျိုးမှားယွင်းတဲ့ဥဆောင်မှုနောက်မှာလိုက်ပါသွားမိတဲ့အတွက်ကြောင့်လဇန်နေရောက်မှတနည်းအားဖြင့်ပြောလို့ဆိုရင်တလဆိုတဲ့အချိန်ကာလလေးအတွင်းမှာသူတို့ဘာဖြစ်လဲအချိန်တိုအတွင်းမှာသူတို့နဲ့သူတို့ရဲ့ဥစ္စာပစ္စည်းတွေကိုအိမ်နီးချင်းတိုင်းနိုင်ငံဖြစ်တဲ့အာရှုရိတို့ကလာရောက်သိမ်းပိုက်ဖျက်ဆီးပစ်လိုက်တာဖြစ်ပါတယ်။နော်ကျမ်းစာရဲ့သမိုင်းမှာကျွန်တော်ကြည့်ရင်တော့ဗမာတွေ့ရလဲ400ခန်းကြီး15အပိုက်ငယ်19အပိုက်ငယ်20ကျွန်တော်အဲ့ဒါလေးတော့အရေးကြီးတဲ့အတွက်ကြောင့်ကျွန်တော်ဖတ်ပြပေးချင်ပါတယ်။400အခန်းကြီး15အပိုက်ငယ်19 20မှာဣသရေလရှင်ဘုရင်မေနေဟင်ရဲ့အသက်တာကျွန်တော်တွေ့ရမှာဖြစ်ပါတယ်400အခန်းကြီး15အတူတကွကြားနာရအောင်နော်19 20မှာအာရှုရိရှင်ဘုရင်ပုလသည်ဣသရေလပြည်ကိုတိုက်လာ၏မေနေဟင်သည်မိမိအာဏာတည်စေမိအကြောင်းပုလမင်းမဆစေခြင်းက
ရွှေအခွက်1000ကိုဆက်ရ၏အာရှုရိရှင်ဘင်အားဆက်စရာဖို့မင်းနှဟင်သည်ဣသေလအမျိုး၌ငွေခွဲ၍ရတတ်သောသူတိုင်းအကျပ်90စီပေးရ၏ထို့ကြောင့်အာရှုရိရှင်ဘင်သည်မနေမိမိပြည်သို့ပြန်သွား၏အာရှုရိနိုင်ငံရဲ့ပြည်ရှင်နော်ပုလကအစ္စရေးနိုင်ငံကိုဘာလို့ဆိုနေလာချဲ့ပါတယ်စစ်လာတိုက်တယ်အကယ်၍သူတိုက်ကိုတိုက်ရင်းနဲ့ရှုံးနေဆိုရင်တော့သေချာတယ်အစ္စရေးနိုင်ငံကသိမ့်ပိုက်ခံရမှာဖြစ်ပါတယ်ဂျုံပြုတ်ခံရမှာအဲကြောင့်ဣသရေလရှင်ပြန်မင်းနေဟင်ကဖျားအောင်အားကိုးရမယ်အစားသူပါလုပ်လေနော်ရန်သူရှင်ပြန်နဲ့စစ်ပြင်ငိမ့်လိုက်တယ်ပြောချင်တာစစ်တိုက်ပြီးတော့ရှုံးတာမျိုးမဟုတ်ဘဲနဲ့စစ်မတိုက်ဘဲနဲ့သူကအလျှော့ပေးလိုက်တယ်နော်နောက်သူ့နိုင်ငံထဲမှာငွေရတတ်တဲ့ကျွန်တော်မြင်ပါတယ်တထေးတွေပေါ့ဗျာနော်တထေးတွေဒီခေတ်နဲ့ပြောမှဆိုခရိုနီလိုလူဒန်းစားတွေပေါ့အဲ့လူဒန်းစားတွေစီကနေသူကဘာလုပ်လဲ fundraising လုပ်တယ်ဗျာရတတ်တဲ့သူတိုင်းကိုအကျပ်90စီကောက်ခံတယ်ချမ်းသာတဲ့မိသားစုတွေစီကနေပတ်စံတွေဟာလာကောက်ခံပြီးတော့မှသူကဒီကျူးကျော်လာတဲ့အာရှုရိရှင်မြင်ကိုအခွန်အနေနဲ့ပေးလိုက်တဲ့ခါမှာအာရှုရိရှင်မြင်ကစစ်ဆက်မတိုက်တော့ဘဲနဲ့သူ့တိုင်းပြည်ကိုပြန်သွားတယ်လို့ပြောပါတယ်ပြောချင်တာအဲ့ဒါကဘာလဲစောစောကပြောသလိုလဇန်နေရောက်မှဆိုတဲ့အရာကအချိန်တူတူလေးအတွင်းမှာသူတို့နိုင်ငံမှာရှိတဲ့ဥစ္စာပစ္စည်းမြောက်များစွာကိုရန်သူကတတ်တာပဲဗျအေးရအေးချောင်းပဲအကောင်လုံးမချသွားတာနောက်ဒုတိယအဖြစ်ဘက်က400အခန်းကြီး15အပိုင်ငယ်29 415-29မှာဣသရေလရှင်ဘင်ပေကာလက်ထက်နော်နောက်ထပ်ဘုရင်တယောက်ပြောင်းသွားပြီပေကာလက်ထက်မှာအာရှုရိရှင်ဘင်တိကလတ်ပိလေသာသည်လာ၍ဤဟုံမြို့အာဘေလဘက်မာခါမြို့ယာနောမြို့ကေဒီရှမြို့ဟာဇော်မြို့နှင့်တကွဂိလတ်ပြည်ဂါလိလဲပြည်နတလိပြည်သားအပေါင်းတို့ကိုလှုပ်ကြံ၍အာရှုရိပြည်သို့သိမ်းသွား၏အဲ့မှာလည်းတွေ့ရတယ်နော်အဲ့မှာလည်းဣသရေလရှင်ပြန်ပေကာလက်ထက်မှာလည်းအာရှုရိပြည်ရှင်တိကလတ်ပိလေသာကကျူးကျော်စစ်ဆင်နွှဲပြီးဒီတစ်ခါမှတော့သူကကျွန်တော်ထင်တယ်ခံတိုက်မယ်နဲ့တူတယ်သူကစစ်ရှုံးတော့ဟိုကအများကြီးပဲနော်နဲတာမဟုတ်ဘူးနေရာဒေသတော်တော်များများကိုလှုပ်ကြံပြီးတော့မှလူတွေကောသိမ်းသွားတယ်ဥစ္စာပစ္စည်းတွေလည်းယူသွားတယ်အဲ့ဒါဘာကြောင့်လဲမှားယွင်းသောဥဆောင်မှုနောက်မှာအမှားအမှန်ကိုပိုင်းခြားနိုင်စွမ်းမရှိဘဲနဲ့လိုက်ပါမိတဲ့စိုးကြိုးကိုဣသရေလနိုင်ငံကခံစားခဲ့ရတာဖြစ်ပါတယ်အားကြောင့်ဣသရေလနိုင်ငံကဘာလို့ကြရှုံးတဲ့နိုင်ငံတနိုင်ငံကြရှုံးတဲ့တိုင်းပြည်တစ်ပြည်ဘာလို့ဖြစ်သွားတာလဲပထမသူတို့ကျူးလွန်တဲ့အမှားကတော့မှားယွင်းတဲ့ကိုးကွယ်မှုကိုသူတို့ပြုခဲ့မိတဲ့အတွက်ကြောင့်ဖြစ်ပါတယ်အဓိကတရားခံတွေကတော့ယေဘရဟိနဲ့ဟာလာနန်းတော်သားတွေဖြစ်ပါတယ်အဲ့လိုပြောလို့သူတို့မှာပဲအပြစ်ရှိတာမဟုတ်ဘဲနဲ့တမာတရားကိုပိုင်းခြားနားလည်နိုင်စွမ်းမရှိတဲ့ဘဒူပါပြောအကုန်ယုံတတ်တဲ့ဣသရေလပိဋကတ်မှာလည်းအပြစ်မကင်းဘူးအပြစ်မလွတ်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အားလုံးသိတဲ့အတိုင်းပဲလေလက်ခုပ်ဆိုတာနှစ်ဖက်တီးမှမိတာဥဆောင်သူကဘလောက်ပဲလမ်းမကိုဥဆောင်နောက်လိုက်တဲ့သူကအမားအမှန်ကိုနှုတ်ကပတ်တော်နဲ့ချိန်ထိုးအကဲဖြတ်နိုင်ခဲ့မယ်ဆိုရင်တော့အမားနောက်ကိုလိုက်ပါဖို့မရှိဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တယ်ဒီနေ့21ရာစုမှာဝိညာဉ်ရနယ်ပယ်မှာနော်တရားဟောဆရာတွေကအမားဟောလို့မိတ်ဆွေကအမားကိုယုံမိပါတယ်ဆရာရဲ့ဟာလာဘယ်လိုခေါ်မလဲပုဂ္ဂလိကဖြစ်ရင်ကြီးညိုစရာကောင်းတဲ့ဆရာရဲ့ပုံရိပ်နော်ဆရာအသင်းတော်ရဲ့ကြီးမားမှုဆရာရဲ့ဟာလာအမှုတော်မြတ်ထဲမှာပရိသတ်တွေအများကြီးကိုတရားဟောတဲ့ပုံရိပ်နော်သင်တန်းတစ်ခုခုလုပ်ရင်ဆရာရဲ့အိတ်ကထဲကယင်းဒီစိုက်ထုတ်တဲ့ငွေချေးပမာဏဒါတွေကိုကြည့်ပြီးတော့မှဆရာပြောသမျှကိုလက်ခံခဲမိတာပါနော်ကျွန်တော်တို့ကပုပ်ကိုခင်းလို့တရားကိုမြင်မိတာပါဆိုပြီးမိတ်ဆွေကအမားကိုဝန်ခံမိတဲ့အတွက်လက်ခံမိတဲ့အတွက်ဘုရားသခင်ရှေ့မှာမိတ်ဆွေအယူခံဝင်လို့မရဘူးဗျသူဘလောက်ပဲအမားဟောမိတ်ဆွေကသူဒီအမားဟောသလားမဟောဘူးဆိုတာကိုချိန်ချိုးနိုင်ဖို့တမာကျမ်းစာကိုဘုရားသခင်ကမိတ်ဆွေလက်ထဲမှာပေးထားတာဖြစ်ပါတယ်ကျမ်းစာမှာဆိုရင်တော့တမန်တော်ဝိတ္ထုခန်းကြီး7 ပိုင်ငယ်7မှာကျမ်းစာကပြောလဲဘေရိမြို့သားတို့သည်
တက်တာလုံးနေမြို့သားတို့ထက်တာ၍ထူးမြတ်သဖြင့်ကျမ်းစာကိုမှန်သည်မမှန်သည်သိချင်းကနေ့တိုင်းအစဉ်စေ့စေ့ကြည့်ရှုဖတ်ရွတ်တယ်လို့ပြောပါတမန်တော်ရှင်ပေါလုတက်တာလုံးမြို့ကနေဘေရိမြို့ကိုရောက်လာတဲ့အခါမှာဒါကျမ်းစာရဲ့နောက်ခံအရာပေါ့တက်တာလုံးမြို့မှာရှိတဲ့ယူဒဘာသာဝင်တွေကတမန်တော်ရှင်ပေါလုနဲ့ပတ်သက်ပြီးတည်င်းအမှားဖြန့်ပါတယ်အဲ့ဒါပါလေတမန်တော်ရှင်ပေါလုဆိုတဲ့လူဟာတကယ်တမန်တော်မဟုတ်ဘူးသူ့ဘာသူတမန်တော်လို့ခေါင်းစဉ်တက်ထားတဲ့တမန်တော်အတုအယောင်ဟောတဲ့အရာတွေကလည်းတမန်ကျမ်းစာနဲ့မညီဘူးဆိုတဲ့တည်င်းမှားကိုဖြန့်ပါတယ်အဲ့ချိန်မှာတမန်တော်ရှင်ပေါလုတရားဟောတာကိုခံယူနေတဲ့ဘေရိမြို့သားတွေကမတွေ့ဝေသွားဘူးဗျအဲ့ဒီစကားကိုကြားတာနဲ့ရှင်ပေါလုကိုသူတို့မျိုးကနေချက်ချင်းမမောင်းထုတ်ဘူးသူတို့ဘာလုပ်လဲအဲ့ဒီစကားကိုကြားတဲ့အခါမှာသူတို့ကတမန်ကျမ်းစာကိုသူတို့လက်ထဲမှာကင်ထားပြီးတော့မှပေါလုဟောပြောဝေငှတဲ့တမန်တရားနဲ့သူတို့လက်ထဲမှာရှိတဲ့တမန်တရားနဲ့ကိုက်ညီဤလောမကိုက်ညီဤလောသူတို့ကဟလာမှန်သည်မမှန်သည်သိချင်းကတိုက်ဆိုင်ကြည့်တယ်ဖတ်ရှုတယ်လေ့လာတယ်ကြည့်ရှုတဲ့အခါမှာကျွန်တော်မြင်ပါတယ်ရှင်ပေါလုဝေငှတာတွေကတမန်တရားဖြစ်နေတဲ့အတွက်ကြောင့်နောက်ဆုံးဘေရိမြို့သားတဲ့ယုံကြည်ခြင်းကငကိုရှိရင်ဆက်ထက်တောင်မှပို့ပြီးတော့ခိုင်ခန့်သွားတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါကျွန်တော်ဒီနေ့ပြောချင်တာကအမားတုံတင်တဲ့သူမှလည်းအမားရှိတယ်လို့အမားတုံတင်တာကိုအမှန်မှန်အမားလားအမှန်လားမပိုင်းခြားနိုင်တဲ့နောက်လိုက်တနည်းအားဖြင့်တရားနာပိဋကတ်မှာလည်းအမားမကင်းဘူးဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။ဒါချက်တော်မိတ်ဆွေတမန်တရားကိုဒီခေတ်မှာတည်တည်ချာချာမလေ့လာထားဘူးဆိုရင်ကျွန်တော်တို့ဒီကျမ်းစာအုပ်ကင်ပြီးတော့အမှားပြောနေတဲ့သူတွေရဲ့မှားယွင်းမှုအောက်မှာကျွန်တော်တို့လိုက်ပါသွားပြီးတော့ကြာရှုံးတဲ့ခရိယန်အသက်တာကြာရှုံးတဲ့ခရိယန်အိမ်တော်မိသားစုကြာရှုံးတဲ့အသင်းတော်များအဖြစ်ကဘာမြေကြီးပေါ်မှာကျွန်တော်တို့ဟလာထွက်ပေါ်လာနိုင်တယ်ဖြစ်ဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်ဖော်ပြပေးချင်ပါတယ်ကဲဒုတိယတစ်ချက်ကြည့်အောင်ဒုတိယတစ်ချက်ကတော့ဣသရေလနိုင်ငံဣသရေလတိုင်းပြည်ဘာလို့ကြာရှုံးသွားတာလဲဒုတိယတစ်ချက်ကတော့မှားယွင်းသောကိုးစားမှုကိုသူတို့ပြုခဲ့မိတဲ့အတွက်ကြောင့်ဖြစ်ပါတယ်မှားယွင်းတဲ့ကိုးစားမှုအဲ့ဒါကတော့အပိုက်ငယ်ဟောရှေနာဂတိကျမ်းခန်းကြီး9အပိုက်ငယ်10ကနေအပိုက်ငယ်15အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အထူးသဖြင့်အပိုက်ငယ်10မှာဂိဗာမြို့၌နှဲခရာကို၎င်းယာမမြို့၌တဘိုးကို၎င်းမှုတ်ကြလောဘေတဝင်မြို့၌ကျွေးကြော်ကြလောအိုးဘင်ဂျမိန်အမျိုးနောက်သို့ကြည့်ကြလောအဲ့ဒါလေးကိုကျွန်တော်နည်းနည်းလေးရှင်းပြပေးချင်တယ်ဒီနေရာမှာမြို့၃မြို့တွေ့ရပါတယ်ဂိဗာမြို့ယာမမြို့နဲ့ဘေတဝင်မြို့ဖြစ်ပါတယ်ဂိဗာတို့ယာမမြို့တို့ကတော့ယူဒနိုင်ငံထဲမှာရှိတဲ့မြို့တွေဖြစ်ပြီးတော့ဘင်ဂျမိန်ခရိုင်ထဲမှာရှိနေတာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ဂိဗာမြို့နဲ့ယာမမြို့ဟာနိုင်ငံအားဖြင့်ယူဒနိုင်ငံရဲ့မြို့တွေဖြစ်တဲ့ယူဒနိုင်ငံအဝင်ပြည်နယ်အားဖြင့်ဆိုရင်ဘင်ဂျမိန်ပြည်နယ်ရဲ့ဘင်ဂျမိန်ခရိုင်ရဲ့မြို့တွေဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဘင်ဂျမိန်ခရိုင်ဆိုတာကယူဒနိုင်ငံရဲ့နယ်နိမိတ်အဆုံးပဲဖြစ်တယ်ဟုတ်ရှလမုန်လက်ထက်နောက်ပိုင်းမှာနိုင်ငံနှစ်ချမ်းကွဲတဲ့အခါမှာမြောက်ပိုင်းဣသရေလက10ပြည်နယ်10ခရိုင်ပါသွားတယ်တောင်ပိုင်းယူဒမှာ2ပြည်နယ်ပဲကျန်တယ်တပြည်နယ်ကယူဒပြည်နယ်နောက်တပြည်နယ်ကဘင်ဂျမိန်ပြည်နယ်ဖြစ်ပါတယ်ဒါကြောင့်ဘင်ဂျမိန်နဲ့ဟိုဘက်မှာရှိတဲ့အေဖရိမ်နဲ့ကနယ်နိမိတ်ချင်းထိစပ်နေတာဖြစ်တယ်ယူဒပြည်ကနေဘင်ဂျမိန်ပြည်ကိုသွားမယ်ဆိုရင် sorry ယူဒပြည်ကနေအေဖရိမ်ပြည်ကိုသွားမယ်ဆိုရင်ဘင်ဂျမိန်ပြည်ကိုဖြတ်သွားရတာဖြစ်ပါတယ်ကျွန်တော်တရားသူကြီးမဆာခန်းကြီး19မှာလေဝိလူသူ့မယင်ငယ်ကိုဟလာခေါ်တဲ့အခါမှာကျွန်တော်တွေ့ရတယ်လေဘယ်ကနေသွားခေါ်လဲနော်သူကဟလာဒီအေဖရိမ်တောင်ကပန်းကယူဒလူကစိတ်ဆိုးသွားတဲ့မိန်းမကိုပြန်ခေါ်ပြီးတော့မှသူကဘယ်ကိုယူဒပြည်ကနေဘယ်ကိုပြန်ခေါ်လာလဲဆိုရင်အေဖရိမ်တောင်ကပန်းကိုသူကပြန်ခေါ်လာတာဖြစ်ပါတယ်အဲ့ခေါ်လာတဲ့ခီးစဉ်မှာဘင်ဂျမိန်ခရိုင်ကိုအဖြတ်မှာသူ့ဇနီးတဲ့အာရမပြုကျင့်ခံရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကဂိဗာမြို့နဲ့ယာမမြို့ဆိုတာကနေဇတ်မြို့တွေဖြစ်တဲ့ဘေတဝင်မြို့ကကြတော့ဣသရေလနိုင်ငံရဲ့မြို့တစ်မြို့ဖြစ်ပါတယ်ဘေတဝင်မြို့ဆိုတာဘေတဝင်မြို့ရဲ့နာမည်ဟောင်းကတော့ဘေဒလဖြစ်ပါတယ်ဘေဒလဆိုတာ House of God ဖယားသခင်ရဲ့အိမ်တော်ဆိုတဲ့
အမီနာမဖြစ်ပါတယ်နောက်ပိုင်းမှာဓမ္မရာဇဝင်တတိယဆောင်အခန်းကြီး7ပိုင်းငယ်25ကနေ33မှာဣသရေလနိုင်ငံရဲ့ပထမဆုံးရှင်ဘုရင်ယေရောဗောင်ကနော်ဒီဣသရေလလူမျိုးတွေယူဒဘုရင်ဘက်ကိုပါသွားမှာကိုစိုးရိမ်တဲ့အတွက်ကြောင့်ဒံမြို့မှာတကောင်ဗေသလမြို့မှာတကောင်ရွှေနွားရုပ်တွေကိုတီထောင်ခြင်းအဖြစ်ဗေသလမြို့ရဲ့တမိုင်းဟာညှဉ်းနှွမ်းခဲ့တာဖြစ်ပါတယ်အဲ့ဒီကနေစပြီးတော့မှဒီရွှေနွားရုပ်ရှိတာကိုအစွဲပြုပြီးတော့မှဗေသလမြို့ကနောက်ပိုင်းမှာဗေသဝင်ဆိုပြီးတော့မှဖြစ်သွားတယ်ဗေသဝင်ဆိုတဲ့အဓိပ္ပာယ်က House of Idols ရုပ်ထုများရဲ့အိမ်ပြီးရင် House of Evil စိုးညစ်ခြင်းရဲ့ဆိုးရွားခြင်းရဲ့အိမ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဂိဘာနဲ့ယာမသည်ဗင်ဂျမင်ခရိုင်အတွင်းမှာရှိတဲ့ယူဒတိုင်းပြည်ထဲကမြို့တွေဖြစ်ပြီးဗေသလကတော့ဗေသဝင်ကတော့ဣသရေလနိုင်ငံထဲမှာရှိတဲ့မြို့ဖြစ်ပါဒီမြို့တွေကနေဇတ်မြို့တွေမှာရွှေလီနဲ့မူဆယ်လိုမျိုးမိုးရေးနဲ့တမူးလိုမျိုးနော်တာချီလိတ်နဲ့မဲဆိုင်လိုမျိုးမြဝတီနဲ့မဲဆောက်လိုမျိုးဟိုဘက်ဒီဘက်နီးနီးလေးတွေနေဇတ်မြို့တွေအဲ့နေဇတ်မြို့မှာဘာဖြစ်လဲနော်ဒီမှာတွေ့ရတယ်နှဲခရာကို၎င်းနဲ့တဘိုးကို၎င်းမှုတ်ကြလော့အဲ့ဒီနှဲခရာဆိုတာကဘာလဲဆိုရင် ransom လို့ခေါ်ပါတယ်တိုးဂျိုတွေပေါ့နော်သူတို့ဒီဂျိုတွေဖြစ်တယ်နော်တရိတ်ဆန်ဂျိုပေါ့အဲ့ဒါကလည်းလေမုတ်ကရိယာအနေနဲ့သူတို့ဖန်တီးထားတာဖြစ်တယ်နောက်တဘိုးကတော့တတ်တုနဲ့လှုပ်ထားတာရှေးတွေနဲ့လှုပ်ထားတဲ့ trumpet အဲ့ဒါတွေကဘယ်အချိန်မှာမှုတ်လဲဆိုရင်စစ်တိုက်တဲ့အချိန်မှာမျော်စင်တွေပေါ်ကနေဒီဘယ်လိုခေါ်မလဲကင်းမျော်စင်ပေါ်ကနေရန်သူကျူးကျော်လာတာတွေရန်သူတိုက်ခိုက်လာတာတွေကိုပြန်လည်ခုခံဖို့အတွက်ဒီကင်းဆောက်တပ်သားတွေကဘာလို့ရလဲဆိုဒီအရာတွေမှုတ်ပြီးတော့မှနေဇတ်မြို့မှာဘာလို့ရလဲဆိုရင်တိုင်းသူပြည်သားတွေကိုစော်ဩရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောချင်တာကနှဲခရာမှုတ်ပါနော်တဘိုးမှုတ်ပါနော်ကျွေးကြော်ပါဆိုတဲ့စကားလုံးတွေအရာဘာကိုပြောချင်တာလဲဆိုရင်ဣသရေလနင်နမိတ်နဲ့ယူဒနင်နမိတ်ကြားထဲမှာမကြာခဏဆိုသူစစ်ပွဲတွေဖြစ်နေတယ်သူတို့အချင်းချင်းလည်းစစ်ပွဲဖြစ်တယ်အစ္စရေးနိုင်ငံနဲ့ယူဒနိုင်ငံလည်းစစ်ဖြစ်တယ်ဒါအပြင်ကိုဣသရေလမြောက်ပိုင်းကိုကျူးကျော်လာတဲ့အာရှုရိတွေကဣသရေလနိုင်ငံထဲမှာပဲသူတို့ရဲ့ကျူးကျော်မှုကိုအဆုံးမသတ်ဘဲနဲ့သူတို့ရဲ့ကျူးကျော်မှုအရှိန်ကယူဒနိုင်ငံနေဇတ်မြို့တွေအထိရောက်လာတာတွေ့ရတယ်။အဲကြောင့်ကျမ်းစာမှာပြောတယ်။အိုးဗင်ဂျမင်အမျိုးနောက်သို့ကြည့်ကြလော့။ဗင်ဂျမင်အမျိုးနောက်ကိုကြည့်ပါလို့ပြောတဲ့အခါမှာယေရုရှလင်မြို့ဘက်ကိုကြည့်တာပြောတာမဟုတ်ဘဲနဲ့ပါလဲဆိုဒီဣသရေလနေဇတ်ဘက်ကိုကြည့်ခိုင်းတာပြောချင်တာရန်သူကသူတို့နဲ့အနီးဆုံးနေရာမှာရောက်နေတာ။အဲ့ဒါကိုပြောချင်တာစစ်ရေးစစ်ရာအရာသူတို့ကအချိန်မရွေးစစ်ဖြစ်နိုင်တယ်နော်ကျွန်တော်ထင်တယ်နေဇတ်မြို့တွေမှာတတိဒီနဲ့ဟိုဘက်စစ်တပ်နဲ့ဒီဘက်စစ်တပ်အများတန်းစစ်ခတ်နေမယ်ဗျာယူဒနိုင်ငံနဲ့ဣသရေလနိုင်ငံလည်းစစ်ဖြစ်နေမယ်နော်ပြီးတော့ဟာလာအာရှုရိနိုင်ငံကယူဒဣသရေလနိုင်ငံကိုလာတိုက်ရင်းနဲ့တခါတည်းသူ့ရဲ့စစ်တပ်တွေကယူဒနိုင်ငံထဲထိဝင်လာပြီးတော့မှနေဇတ်မြို့တွေကိုတိုက်ခိုက်တာတွေဒါတွေမကြာခဏသူတို့ကြုံနေရတဲ့အနေအထားဖြစ်ပါတယ်ဒါကြောင့်မလို့နှဲခရာတို့တဘိုးတို့ဆိုတဲ့ကျွေးကြော်တယ်ဆိုတဲ့စစ်ပွဲနဲ့ပတ်သက်တဲ့ဝေါ်ဟာရအသုံးအနှုန်းတွေကို Prophet ဟောရှေကတမန်ကျမ်းစာထဲမှာထည့်သွင်းရေးသားဖော်ပြထားတာဖြစ်ပါတယ်ဆိုတော့ဘာဖြစ်ဖြစ်စစ်ပွဲရယ်လို့ဖြစ်လာပြီဆိုတော့စစ်ပွဲအောင်နိုင်ရေးအတွက်အဲ့ဒီခါမှာဘာလုပ်ကြလဲအင်အားကြီးတဲ့နိုင်ငံတွေနဲ့စာချုပ်တွေချုပ်တာဖြစ်ပါတယ်ကျွန်တော်ဒုတိယကမ္ဘာစစ်ဖြစ်ပြီးတဲ့နောက်ပိုင်းမှာကမ္ဘာပေါ်မှာအရင်းရှင်အုပ်စုနဲ့ကွန်မြူနစ်အုပ်စုဆိုပြီးတော့မှအုပ်စုကြီးနှစ်စုပေါ်လာတယ်အမေရိကန်ဥဆောင်တဲ့ဒီအမေရိကန်အပါအဝင်အနောက်ဥရောပနိုင်ငံတွေကမြောက်အတ္တလန္တိတ်စာချုပ်အဖွဲ့ဆိုပြီးတော့မှ NATO အဖွဲ့ကိုသူတို့ထူထောင်တာဖြစ်ပါတယ်ဆိုဗီယက်ယူနီယံဥဆောင်တဲ့ယူဂိုစလာဗီးယားတို့เนาะကျွန်တော်တို့ဒီကျွန်တော်ချက်ကိုစလိုဗက်ကီးယားတို့เนาะဒီနိုင်ငံတွေကဘာအဖွဲ့ထောင်လို့ဆိုဝါဆောစာချုပ်ဆိုပြီးတော့မှသူတို့ဒီစစ်အေးတိုက်ပွဲကာလမှာเนาะဒီအုပ်စုကြီးနှစ်စုထဲမှာတွားပြီးတော့မှ join ကြတယ်ဗျနိုင်ငံငယ်လေးတွေကကွန်မြူနစ်အုပ်စုတွေကတော့ဒီဝါဆောအဖွဲ့ထဲမှာဝင်ကြတယ်အရင်းရှင်အဖွဲ့တွေကတော့ NATO အဖွဲ့ထဲမှာဝင်ပြီးတော့မှတအုပ်စုနဲ့တအုပ်စုသူတို့ဟာလာဘယ်လိုခေါ်မလဲထိတ်တိုက်ရင်ဆိုင်တဲ့ပုံစံမျိုးပေါ့ဒီ Prophet ဟောရှေအနာဂတိကျမ်းခန်းကြီး9ကိုရေးနေတဲ့အချိန်မှာအဲ့ပုံစံမျိုးရှိတယ်အဲ့တုန်းကတော့ဘယ်လိုပုံစံရှိလဲဆိုရင်
အာရှုရိအင်ပါရာနဲ့ရှုရိအင်ပါရာကစစ်ဖြစ်နေတယ်ဗျစစ်ဖြစ်နေတယ်သူတို့ကတော့နိုင်ငံကြီးတွေပေါ့စစ်ဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီအရှိအလဲပိုင်းဒေသမှာရှိတဲ့နိုင်ငံငယ်လေးတွေကတစ်ဖက်ဖက်နဲ့တော့မဟာမိတ်လုပ်ရတယ်သူတို့တိကျရက်တည်လို့မရဘူးအားကြောင့်ရှုရိကျူးကျော်တာကိုကြောက်ရင်အာရှုရိနဲ့သူတို့ကမဟာမိတ်စာချုပ်တယ်အာရှုရိကျူးကျော်တာကြောက်ရင်ရှုရိနဲ့သူတို့မဟာမိတ်လုပ်တယ်သူတို့ကလည်းကျွန်တော်ထင်တယ်အကဲခတ်မှန်နဲ့တူတယ်ဘယ်သူကအင်အားပိုကြီးလဲဘယ်သူကလူပိုများလဲဘယ်သူကလက်နက်ပိုကောင်းလဲဘယ်သူကစစ်ရေးမှာအသာစီးရနိုင်လဲသူတို့လည်းကျွန်တော်ထင်တယ်နိုင်ငံသေးသေးလေးတွေကလည်းတေးချာချာတွက်ချက်ပြီးတော့မှနိုင်ချေများတဲ့နိုင်ငံကိုသူတို့ပြေးပြီးတော့ကတ်ကြတယ်အဲ့ဒီအရာကအစ္စရေးနိုင်ငံနဲ့ယူဒနိုင်ငံရဲ့ဟလာမြေပြင်အခြေအနေမှာလည်းဒီသဘောတရားရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီဒါဆိုကြည့်ရအောင်အဲ့မှာကျမ်းစာလေးကျွန်တော်ဖတ်ပြချင်တယ်အပိုက်ငယ်9မှာဣသရေလအမျိုးနွယ်တို့ကိုဆုံးမတတိပေးသောနေ့၌အေဖရိမ်သည်ပျက်စီးရလိမ့်မည်ဆက်ဆက်ဖြစ်လက်တန်သောအမှုကိုငါဖော်ပြ၏အပိုက်ငယ်30ယူဒမင်းတို့သည်မြောက်မြေမှတ်တိုင်တို့ကိုရွှေ့သောသူကဲ့သို့ဖြစ်ကြ၏ငါသည်သူတို့အပေါ်သို့အမျက်ကိုရေကဲ့သို့သွန်းလောင်းပြီအထူးသဖြင့်အာရှုရိအင်ပါရာနဲ့နီးကပ်တဲ့နော်ဣသရေလနိုင်ငံကခဏစစ်တမ်းကိုခံရတယ်စစ်တမ်းကိုခံရတယ်ဒီယူဒနိုင်ငံကတော့အေဂုတ်တုအင်ပါရာနဲ့နီးပြီမဲ့ကျွန်တော်မြင်ပါတယ်တန်ရေးတမန်ရေးအရာအေဂုတ်တုနဲ့အဆင်ပြေတဲ့အနေအထားတွေ့ရတယ်အဲကြောင့်မြောက်တောင်ပိုင်းကအေဂုတ်တုကတော့ယူဒနိုင်ငံကိုကျူးကျော်လေးကျူးကျော်ထားမရှိပေမဲ့မြောက်ပိုင်းအာရှုရိကတော့ဣသရေလနိုင်ငံကိုမကြာခဏဆိုလို့ကျူးကျော်တာဖြစ်ပါတယ်နော်ကျူးကျော်တော့ဒီမှာဘာတွေ့ရလဲဣသရေလစစ်တပ်တွေကသူ့တိုင်းပြည်ကိုဟာလာစနစ်တကျလုံခြုံမှုမပေးနိုင်တဲ့အခါမှာယူဒလူမျိုးတွေကဘာလုပ်လဲနေဆက်မြို့တွေမှာဘာသွားလုပ်လဲဆိုရင်ဣသရေလနိုင်ငံဘက်ကိုသွားတိုက်ပြီးတော့မှဣသရေလလူမျိုးတွေပိုင်တဲ့နယ်မြေတွေကိုသူတို့ကသိမ်းယူတာဖြစ်ပါတယ်ဒါကြောင့်ကျမ်းစာထဲမှာဘာပြောလဲယူဒမင်းတို့သည်မြေမှတ်တိုင်တို့ကိုရွှေ့တော်သူကဲ့သို့ဖြစ်ကြ၏နေချဲ့တာဣသရေလလူမျိုးတွေပိုင်တဲ့နယ်နိမိတ်ကိုသူတို့နယ်နိမိတ်ထဲထည့်ခြင်းအဖြစ်ဣသရေလလူမျိုးတွေဟာယောရှုမှတ်စာမှာယောရှုလက်ထက်မှာစာရေးတံချပြီးရထားတဲ့သူတို့ရဲ့ဘိုးဘွားပိုင်မြေတွေကိုသူတို့ဆုံးရှုံးတာပဲဖြစ်ပါတယ်ဒီဘိုးဘွားပိုင်မြေနဲ့ပတ်သက်ပြီးတမန်ကျမ်းစာရဲ့ဖော်ပြချက်တချို့ကိုကျွန်တော်ဖတ်ပြချင်ပါတယ်ကျွန်တော်တို့တစ်ချက်ကတော့တရားဟောရာကျမ်းအခန်းကြီး29အပိုက်ငယ်19အဲကျမ်းစာလေးဖတ်ပြမယ်ကျွန်တော်ကိုးကွယ်တဲ့ဘုရားဟာဣသရေလလူမျိုးတွေအမွေရထားတဲ့မြေကွက်တစ်ကွက်ချင်းစီပေါ်မှာတန်ဖိုးထားတဲ့ဘုရားဘိုးဘွားပိုင်မြေမှတ်တိုင်တွေတည်တက်နာကိုအလေးအနက်ဂရုစိုက်တဲ့ဘုရားဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်တရားဟောရာကျမ်းအခန်းကြီး29အပိုက်ငယ်19အိမ်နီးချင်းဤမြေမှတ်တိုင်တို့ကိုရွှေ့တော်သူသည်အမင်္ဂလာရှိစေတည်းဟုကျိန်လင်လူအပေါင်းတို့ကအာမင်ဟုဝန်ခံရကြ၏ဒါကတော့ကျွန်တော်တို့ဧဗလတောင်ပေါ်မှာဣသရေလလူမျိုးတွေနော်ကျိန်ဆိုခြင်းအမှုကိုပြုတဲ့အခါမှာသူတို့အာမင်ထူရတဲ့အမှုရာတွေထဲကတစ်ခုကတော့ဘာလဲဆိုရင်အိမ်နီးချင်းရဲ့မြေမှတ်တိုင်ကိုရွှေ့တော်သူသည်အမင်္ဂလာရှိတယ်ဆိုတဲ့အချက်ပါတာဖြစ်ပါတယ်ကဲနောက်တစ်ခုကတုတ်တန်ကျမ်းအခန်းကြီး22အပိုက်ငယ်28မှာလေဒီမြေမှတ်တိုင်နဲ့ပတ်သက်ပြီးတမန်ကျမ်းစာရဲ့ဖော်ပြချက်ကိုကျွန်တော်ဆက်လက်ပြီးတော့မှဖော်ပြပေးချင်ပါတယ်တုတ်တန်22-28အဲ့မှာတော့ဘလို့ဖော်ပြလဲဘိုးဘေးစိုက်ဘူးသောမြေမှတ်တိုင်တို့ကိုမရွှေ့နှစ်လို့ပြောပါတယ်ဒါကြောင့်ယူဒမင်းတို့ဟာမြေမှတ်တိုင်ကိုရွှေ့တော်သူကဲ့သို့ဖြစ်တယ်လို့ပြောတဲ့အခါမှာနော်စစ်မဲ့ဖြစ်ပွားပြီးတော့မှတိုင်းပြည်မတည်မငြိမ်ဖြစ်နေတဲ့အစ္စရေးနိုင်ငံပေါ်မှာနိုင်ငံရေးအရာစစ်ရေးအရာအမျက်ထုတ်ပြီးတော့မှယူဒနိုင်ငံကနေဆက်မြို့တွေကိုသိမ်းပိုက်ပြီးတော့မှသူတို့ရဲ့ပိုင်နက်ထဲကိုသိမ်းသွင်းတဲ့အဖြစ်တွေကိုရေညွှန်းတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါဆိုကျွန်တော်ကြည့်ရအောင်နံပါတ်1မှားယွင်းသောကိုးစားမှုရဲ့နံပါတ်2ရဲ့ကကြီးမှာဣသရေလရဲ့ကိုးစားမှုအပိုက်ငယ်6ကနေအပိုက်ငယ်73အတွင်းမှာဖြစ်ပါတယ်နော်အစ္စရေးနိုင်ငံအနေနဲ့အိမ်နီးချင်းနိုင်ငံတွေရဲ့စစ်ရေးစစ်ရာအရာသူ့ကိုလွှမ်းမိုးလာတဲ့အခါမှာဖိအားပေးလာတဲ့အခါမှာဣသရေလလူမျိုးဘာလုပ်လဲကျွန်တော်ကြည့်ရအောင်ဟ
ဟောရှင်နာဂတိကျမ်းအခန်းကြီး9သူရဲ့လှုပ်ဆောင်ချက်လေးကိုကျွန်တော်ကြည့်အောင်6ကနေ73တွင်မှာကျွန်တော်အားလုံးတော့မဖတ်ပါဘူး73တစ်ပိုက်ပဲကျွန်တော်ဖတ်ပေးချင်တယ်အေဖရိမ်သည်မိမိအပေါက်တို့ကို၎င်းယူဒသည်မိမိအနာကို၎င်းမြင်သောအခါအေဖရိမ်သည်အာရှုရိမင်းထံသို့သွား၍ယူဒသည်ရှင်ဘုရင်ယာရက်ထံသို့ဆေလွတ်တော်လဲဒီအပေါ်မှာဆိုဘာတွေ့ရလဲနော်အပိုင်ငယ်7မှာအေဖရိမ်သည်ညှင်းဆဲခြင်းကိုခံရ၏တရားစီရင်ခြင်းနှင့်တွေ့၍ဆုံးရှုံးရ၏အကြောင်းမူကားအမိန့်တော်အတိုင်းကျင့်လေပြီအဲ့အမိန့်တော်လို့ပြောတဲ့အခါမှာဖျားရဲ့နှုတ်ကပတ်တော်အမိန့်တော်ကိုရည်ညွှန်းတာမဟုတ်ဘဲနဲ့ရှင်ဘုရင်ရဲ့ပါဇက်ကထွက်တဲ့အမိန့်အသွေးသားရှိတဲ့လူသားခေါင်းဆောင်တွေပါဇက်ကထွက်တဲ့အမိန့်တွေအတိုင်းသူတို့လှုပ်ဆောင်မိတဲ့အကျိုးဆက်လို့ဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်အားကြောင့်တဲ့ထို့ကြောင့်တဲ့ငါသည်ဘုရားသခင်ကဘာပြောလဲငါသည်အေဖရိမ်၌ကိုက်တက်သောပိုးကောင်ယူဒအမျိုး၌စားတက်သောအနာကဲ့သို့ဖြစ်၏ကျွန်တော်ဆော့ဆော့ပြောပြီးပြီလေအေဖရိမ်ဒီဟူသောမြောက်ပိုင်းဣသရေလရဲ့အမှားကိုမြင်ဖန်များတဲ့အခါမှာအိမ်နီးချင်းနိုင်ငံဖြစ်တဲ့ညီမယူဒကလည်းကော်ပီလုပ်လာတယ်ဗျမိတ္တူကူးလာတယ်လိုက်လုပ်တယ်အမှားကိုနော်ဣသရေလလူမျိုးရဲ့အမှားကယူဒလူမျိုးကိုလည်းဆွဲဆောင်တယ်ယူဒလူမျိုးတွေလိုက်မားတယ်လိုက်မားတဲ့ခါမှာဘုရားသခင်ကညီမ2ယောက်လုံးကိုဒဏ်ခတ်တယ်ဗျနော်မင်းတို့စီမှာအေဖရိမ်အတွက်ဆိုရင်မြောက်ပိုင်းနိုင်ငံအတွက်ဆိုရင်ငါဟာကိုက်တက်တဲ့ပိုးကောင်ဖြစ်မယ်နော်ယူဒနိုင်ငံအတွက်ဆိုငါဟာစားတက်တဲ့အနာအားကြောင့်ပိုးကောင်ကိုက်တော့အပေါက်ဖြစ်တယ်အနာဖြစ်တော့တို့ဘာတွေ့ရလဲယူဒမျိုးနဲ့စားတက်သောအနာဖြစ်တော့ဒီခန္ဓာကိုယ်မှာအနာကိုမြင်ရတယ်ဒါကတော့ကျွန်တော်မြင်ပါတယ်နော်အိမ်နီးချင်းနိုင်ငံတွေကိုဘုရားသခင်ကအခွင့်တော်နဲ့ကျူးကျော်ခွင့်ပေးလိုက်တာတနည်းအားဖြင့်ပြောမယ်ဆိုရင်ကိုးကွယ်မှုမှားတဲ့အတွက်ကြောင့်နော်ဖယားကိုသူတို့နောက်ကျောမှာပြစ်ပြီးတော့ဖယားကိုမျက်ကွယ်ပြုတဲ့အတွက်ကြောင့်ဖယားကလည်းသူ့ကိုစွန့်သောသူတွေကိုဖယားကလည်းပြန်လဲစွန့်ပယ်တဲ့အနေနဲ့တပါးမျိုးသားတိုင်းနိုင်ငံလက်ထဲမှာသူတို့အပ်လိုက်တာဖြစ်ပါတယ်အဲ့မှာသူတို့စစ်ဒဏ်ကိုခံရတယ်ကျူးကျော်မှုတွေကိုခံတဲ့အခါမှာသူတို့ဘာလုပ်လဲတကယ်တော့ဖယားစီပြန်လာဖို့ဖယားကလုပ်တာပါနော်ဒီပြဿနာတွေအားဖြင့်နော်ဖယားစီပြန်လာပြီးနောင်တနဲ့ဟာလာဖယားနဲ့မိတ္တာကပြန်ဖွဲဖို့ဒါပေမဲ့သူတို့ကပြဿနာဖြစ်လေဖယားစီလာဖို့နေနေသားသားသူတို့ကနှာခေါင်းနဲ့အသက်ရှူတတ်တဲ့ရှုရိကကျူးကျော်ရင်အာရှုရိကိုစစ်ကူတောင်းတယ်အာရှုရိကျူးကျော်ရင်ရှုရိကိုစစ်ကူတောင်းမယ်သူတို့ကမုတ်လုံးစက်ကူကတ်ဆိုသလိုပေါ့ဗျာနော်ပြဿနာကသူတို့ကဖြေရှင်းလို့မပြီးနိုင်ဘူးရှုရိကျူးကျော်ရင်အာရှုရိနဲ့စာချုပ်လိုက်အာရှုရိကျူးကျော်ရင်ရှုရိနဲ့စာချုပ်လိုက်နော်နှာခေါင်းနဲ့အသက်ရှူတဲ့လူတွေကိုပဲအဖန်တလဲလဲအမျိုးမျိုးသူတို့ကကိုးစားနေတာဖြစ်တယ်အားကြောင့်ကျွန်တော်တို့ဒီမှာနံပါတ်2ရဲ့ကကြီးရဲ့အငယ်1မှာအပိုင်ငယ်73ရကိုးစားသောသူကဘာတူလဲအေဖရိမ်ဆိုတဲ့ဣသရေလမြောက်ပိုင်းကစစ်ရေးစစ်ရာနဲ့ကြုံလာတဲ့အခါမှာအာရှုရိမင်းထံကိုသူတို့ဘာလုပ်တက်လဲဆိုရင်သွားတာပဲဖြစ်ပါတယ်နော်ဒါပေမဲ့အဲ့ဒါဘာတူလက်ထက်မှာလှုပ်ထားလဲဆိုရင်ပေကာလက်ထက်မှာလှုပ်ထားတာဖြစ်ပါတယ်400အခန်းကြီး15အပိုင်ငယ်30ကျွန်တော်ပြန်ဖတ်ပြချင်တယ်စောစောကလည်းဖတ်ပြီးသွားပါပြီ400အခန်းကြီး15အပိုင်ငယ်30ဣသေလရှင်ဘင်ပေကာလက်ထက်မှာသူလှုပ်ခဲ့တဲ့အရာဖြစ်ပါ400အခန်းကြီး15အပိုင်ငယ်30မှာပေကာဘာလှုပ်လဲsorry အပိုင်ငယ်29မှာဣသရေလရှင်ဘင်ပေကာလက်ထက်အာရှုရိရှင်ဘင်တိကလက်ပိလေသာသည်လာ၍နော်ဘာလို့လဲဆိုရင်ကျွန်တော်ကြော်ဖတ်လိုက်မယ်ပြည်သားအပေါင်းတို့ကိုလှုပ်ကြံ၍အာရှုရိပြည်သို့သိမ်းသွား၏လို့ပြောပါတယ်နောက်ပြီးတော့သူကဘာလှုပ်ထားလဲဆိုရင်ကျွန်တော်မြင်ပါတယ်စစ်ရှုံးတဲ့အတွက်ကြောင့်နောက်ပိုင်းမှာကျွန်တော်ဆက်ကြည့်မယ်အပိုင်ငယ်9အခန်းကြီး16အပိုင်ငယ်9မှာလဲ9နဲ့6မှာထိုအခါရှုရိရှင်ဘုရင်ရေစိန်နှင့်နော်ဣသေလရှင်ဘုရင်ယေမလိသားပေကာသည်ယေရုရှလင်မြို့သို့စစ်ချီ၍အာခတ်မင်းကိုဝိုင်းထားတော်လဲမနိုင်ရပြန်စကားကောက်မယ်ဆိုရင်ဣသေလရှင်ဘုရင်ပေကာသည်အာရှုရိရှင်ဘုရင်ကိုစစ်ရှုံးလိုက်တဲ့အတွက်တိကလတ်ပိလေသာကိုစစ်ရှုံးလိုက်တဲ့အတွက်နောက်ပိုင်းမှာပေကာဟာ400အခန်းကြီး16အပိုင်ငယ်9ရောက်လာတဲ့အခါမှာအိမ်နီးချင်းတိုင်းပြည်တစ်ပြည်ဖြစ်တဲ့
ရှုရိရှင်ပြန်ရေစိမ်နဲ့ဘာလို့လဲဆိုရင်မဟာမိတ်ဖွဲ့တာဖြစ်ပါတယ်အဲ့မဟာမိတ်ဖွဲ့တဲ့အထဲမှာရှုရိပြီးရင်အစ်သေလသူတို့နှစ်နိုင်ငံနဲ့သူတို့ကမကျေနပ်ဘူးဗျဘဒုဘာသူတို့ကသွေးဆောင်လဲဆိုရင်ယူဒနိုင်ငံမှာသူတို့ကသွေးဆောင်လာဟဲ့ယူဒရေးမင်းလည်းငါတို့နဲ့မိတ္တာရဖွဲ့ငါတို့သုံးနိုင်ငံပေါင်းလိုက်ရင်တော့အာရှုရိကိုငါတို့ပြန်တိုက်လို့ရတယ်နော်အဲ့ဒါနဲ့သူကဘာလုပ်လဲဆိုရင်ဒီအပိုက်ငယ်9မှာနော်အပိုက်ငယ်9မှာဆိုရင်ယူဒရှင်ပြန်အာခတ်ကသူတို့စကားကိုနားမထောင်တဲ့အတွက်ကြောင့်သူတို့ဘာလုပ်လဲစစ်တိုက်တာဖြစ်ပါတယ်နော်သူတို့နဲ့မဟာမိတ်ဖွဲ့ဖို့ကမ်းလန်းတာကိုလက်မခံရကောင်းလားဆိုပြီးတော့ယူဒရှင်ပြန်အာခတ်ကိုစိတ်ဆိုးပြီးသူတို့ကတိုက်ခိုက်တဲ့အခါမှာအာခတ်ကဘယ်သူနဲ့ပြန်ပေါင်းလဲဆိုရင်ဟာလာဒီကျမ်းစာမှာကျွန်တော်ဖော်ပြမယ်နော်အာခတ်ကဘယ်သူနဲ့သွားပြီးတော့မှပေါင်းလဲဆိုရင်အပိုက်ငယ်9မှာ16ခွန်416ခွန်မှာအာခတ်သည်အာရှုရိရှင်ပြန်တိကလပိလေသာထံသို့တမန်ကိုဆေလွတ်၍ဟုတ်လားရှုရိရှင်ပြန်နဲ့ဣသေလရှင်ပြန်ကအာခတ်ကိုလာတိုက်တယ်အာခတ်ကမနိုင်တဲ့အခါမှာအာရှုရိရှင်ပြန်ကိုတခါပြန်ပြီးတော့မှအကူကြီးတောင်းတယ်နိုင်ငံတွေကရှုပ်နေတယ်နော်အဲ့တဲမှာဆိုတော့ကျွန်တော်ပြောချင်တာကဣသေလရှင်ပြန်ပေကာသည်ဘာလုပ်ထားလဲဆိုရင်ရှုရိရှင်ပြန်နဲ့မဟာမိတ်ဖွဲ့ထားတော်ညာလဲ400အခန်းကြီး7ခွန်အပိုက်ငယ်3ရောက်လာတဲ့အခါမှာပေကာရဲ့နိုင်ငံရေး policy ဟာအလုပ်မဖြစ်ဘူးဆိုတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်400အခန်းကြီး7ခွန်ပိုက်ငယ်3မှာတော့ကျမ်းစာကဘာပြောလဲနော်ယူဒရှင်ပြန်အာခတ်နန်းဆန်12နှစ်တွင်အေလာသားဟောရှေသည်နန်းထိုင်၍ရှင်မာရိမြို့၌ဣသေလနိုင်ငံကို9နှစ်စိုးစံလေ၏ပြီးရင်အပိုက်ငယ်3မှာထိုမင်းကိုအာရှုရိရှင်ပြန်ရှာလမနေဇာသည်စစ်ချီ၍ဟောရှေသည်ကျွန်ခံသဖြင့်အခွန်ဆက်ရ၏ရှုရိနဲ့မဟာမိတ်ဖွဲ့ထားတော်ညာလဲတကယ်အာရှုရိနိုင်ငံလာကျူးကျော်တဲ့အခါမှာအိမ်နီးချင်းရှုရိကပေကာလက်ထက်မှာလဲဣသေလနိုင်ငံကိုအကူအညီမပေးနိုင်ခဲ့သလိုနော်ဒီဣသေလဘုရင်ဟလာနောက်တစ်ယောက်ဖြစ်တဲ့ဟောရှေလက်ထက်မှာလဲအကူအညီမပေးနိုင်ဘူးဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တာကတကယ်တော့ပြဿနာတွေနဲ့တွေ့တဲ့အခါမှာနောင်တနဲ့တကယ်တော့ပြဿနာတွေကိုဘာလို့တွေ့လဲဖျားနဲ့မမှန်ကန်လို့နော်ဖျားကိုမျက်မှောက်မပြုလို့ပြဿနာတွေနဲ့ကြုံရတယ်ဒီပြဿနာတွေနဲ့ဘုရားသခင်ကြုံခိုင်းခြင်းဟာနောင်တနဲ့ဘုရားစီပြန်လှည့်ဖို့ဘုရားသခင်ကတုံသင်နေတာဖြစ်တယ်ဆုံးမနေတာဖြစ်တယ်တနည်းအားဖြင့်ပြဿနာတွေကနေတဆင့်ဘုရားကဣသရေလလူမျိုးကိုပြန်ပြီးသူ့စီကိုပြန်ဆွဲခေါ်နေတာနောင်တရမယ်အစားအမားဟောင်းပေါ်မှာအမားတစ်ကိုထပ်ဆင့်ပြီးတော့မှသူတို့ကအမားကျူးလွန်တာဖြစ်ပါတယ်အဲဒါကြောင့်နံပါတ်1ကကြီးရဲ့ဟာလာနံပါတ်2အငယ်မှာကိုးစားမှုရဲ့ရက်လက်နော်အပိုက်ငယ်ဟောရှေအနာဂတ်ကျမ်းခန်းကြီး9အပိုက်ငယ်73 74မှာထိုမင်းတို့ဆိုတာဣသရေလနိုင်ငံကိုးစားတဲ့အာရှုရိမင်းပဲဖြစ်ဖြစ်ယူဒနိုင်ငံကိုးစားတဲ့မင်းပဲဖြစ်ဖြစ်ဘာတွေ့လဲဆိုရင်ဣသရေလနိုင်ငံအတွက်ဆိုတော့ဘာတွေ့ရလဲပိုးကောင်ကဲသို့ဘုရားသခင်ကသူ့ကိုကိုက်စားတယ်ဘာအားဖြစ်လဲတပါးမျိုးသားနိုင်ငံတွေအားဖြစ်ဒါပေမဲ့တဲ့ကျမ်းစာကဘာပြောလဲသူ့ပိုးကောင်ကဲသို့ကိုက်စားခံရလို့ခန္ဓာအသက်တာမှာရရှိသွားတဲ့အပေါက်ကိုမဖာနိုင်ဘူးလို့ပြောပါတယ်ဖျားအခွင့်တော်နဲ့အိန္ဒိချင်းနိုင်ငံကစစ်လာတိုက်တယ်ဒါပေမဲ့မဖာနိုင်ဘူးနော်သူတို့ကျွန်တော်မြင်ပါတယ်နော်အာရှုရိနိုင်ငံကိုအကူအညီတောင်းတော်လဲအာရှုရိနိုင်ငံကသူတို့ကိုအကူအညီမပေးနိုင်ဘူးဆိုတာကျွန်တော်တမန်ကျမ်းစာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်မြင်ပါတယ်ရန်သူတက်လာတာနဲ့သူတို့ကအခွန်ဆက်တယ်ဗျာရန်သူကိုဒူးထောက်တယ်အရှုံးပေးတယ်ရန်သူကဟလာစစ်မတိုက်ပဲနဲ့အရှုံးပေးပေမဲ့ကျွန်တော်မြင်ပါတယ်နောက်ပိုင်းမှာသူတို့ကိုစစ်တုံးမန်းအနေနဲ့ဖမ်းသွားတယ်နော်တိုင်းနိုင်ငံအသီးသီးမှာဖြန့်ကျက်ပြီးတော့မှနေရာတွေချပစ်လိုက်တယ်ဣသရေလနိုင်ငံထဲကိုတခြားနေရာကစစ်တုံးမန်းတွေခေါ်လာပြီးတော့နေရာချခြင်းအဖြစ်နော်ဣသရေလလူမျိုးတွေကမျိုးမစစ်တော့ဘူးအဲ့ဒီကနေနောက်ပိုင်းမှာရှင်မာရိဆိုတဲ့လူမျိုးတွေကပေါ်ပေါက်လာတာဖြစ်တယ်ကျွန်တော်ဒီကနေပြောချင်တာကဘာလဲဣသရေလနိုင်ငံရဲ့ကိုးစားသူဟာအာရှုရိဘုရင်ဖြစ်တယ်ကိုးစားခြင်းရဲ့ရလကခန္ဓာကိုယ်မှာပိုးကောင်ကိုက်ခံရလို့အပေါက်ပေါက်တော်လဲအဲ့နေရာကတကယ်ပိုးကောင်ကိုက်တာကိုပြောတာမဟုတ်ဘဲနဲ့
ကျူးကျော်စစ်တွေနဲ့ရင်ဆိုင်ရပြီးတိုင်းပြည်မှာစစ်ရဲ့ဒဏ်ရာတန်ချက်တွေပေါ့ဗျာခံရပေမဲ့အာရှုရိရှင်ဘုရင်ကိုအားကိုးတော်လဲဒီဒဏ်ချက်တွေကမပြောက်ကင်းဘူးဆိုတာကိုတမန်ကျမ်းစာကဖော်ပြချင်တာဖြစ်ပါဒါကတော့ဘယ်နိုင်ငံလဲဣသရေလမြောက်ပိုင်းနိုင်ငံဖြစ်ပါတယ်ကဲနောက်ကြည့်ရအောင်နံပါတ်2ရဲ့ခခွေးအနေနဲ့ယူဒဤကိုးစားမှုယူဒနိုင်ငံကဘု து ကိုကိုးစားလဲအပိုင်ငယ်73အရနံပါတ်ခခွေးရဲ့1အငယ်လေးမှာယူဒကိုးစားတဲ့ကိုးစားသူကဘု து လဲကျမ်းစာကတော့ဘယ်လိုပြောလဲယူဒသည်ရှင်ဘုရင်ယာရက်ထံသို့ဆေလွတ်တော်လဲအဲ့ဒီယာရက်ဆိုတာကိုကျွန်တော်စိတ်ဝင်စားလို့လေ့လာကြည့်တဲ့အခါမှာယာရက်ဆိုတာလူပုဂ္ဂိုလ်ရဲ့နာမည်မဟုတ်ဘူးယာရက်ရဲ့အဓိပ္ပာယ်က Avenger တနည်းအားဖြင့်လက်စားချေပေးမဲ့သူနောက်တနည်းပြောမယ်ဆိုရင်မိမိတို့ဤရန်သူလက်မှမိမိတို့အားကယ်တင်ရန်တက်ဆွမ်းနိုင်သူလို့သူတို့ထင်မှတ်တဲ့သူဖြစ်ပါယာရက်ဆိုတာဘုရင်တယောက်ရဲ့နာမည်မဟုတ်ဘဲနဲ့ကိုယ်လာတိုက်တဲ့နိုင်ငံတွေလက်ထဲကနေကိုယ်ကိုပြန်ကယ်တင်ပေးမဲ့ကိုယ်လာအနိုင်ကျင့်တဲ့သူတွေကိုကိုစားဂလဲစားချေပေးမဲ့လက်စားချေပေးမဲ့ဘုရင်ပုဂ္ဂိုလ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါအဲ့ဒါကိုကျွန်တော်ဗမာတွေ့ရလဲဆိုရင်400အခန်းကြီး16ပိုက်ငယ်9ကနေကိုစောစောကလည်းကျွန်တော်ဖတ်ပြီးသွားပါပြီယူဒရှင်ပြန်အာခတ်လက်ထက်မှာနော်ဣသရေလနိုင်ငံနဲ့ရှုရိနိုင်ငံနှစ်နိုင်ငံပေါင်းပြီးစစ်ရေးအရာကျူးကျော်လာတဲ့အခါမှာယူဒရှင်ပြန်အာခတ်ကဘာလုပ်လဲဆိုရင်အာရှုရိရှင်ပြန်တိကလတ်ပိလေတာကိုဘာလုပ်လဲဆိုရင်ခိုလုံကိုးစားတာပဲဖြစ်ပါတယ်400အခန်းကြီး16အပိုက်ငယ်9မှာအပိုက်ငယ်9ကိုကျွန်တော်စဖတ်မယ်နော်416 9မှာထိုအခါရှုရိရှင်ပြန်ရေစိန်နှင့်ဣသရေလရှင်ပြန်ယေမလိသားပေကာသည်ယေရုရှလင်မြို့ကိုစစ်ချီ၍အာခတ်မင်းကိုဝိုင်းတော်လဲမနိုင်ရတို့ရာတွင်နဲ့အပိုက်ငယ်6မှာရှုရိရှင်ပြန်ရေစိန်သည်အေလတ်မြို့ကိုရှုရိနိုင်ငံသို့တွင်းပြန်၍ယူဒလူတို့ကိုနှင်ထုတ်သဖြင့်ရှုရိလူတို့သည်လာ၍ယနေ့တိုင်အောင်အေလတ်မြို့၌နေကြ၏ခုနှစ်ထို့ကြောင့်အဲ့လိုမျိုးကျူးကျော်တဲ့အတွက်ကြောင့်တိမ့်ပိုက်တဲ့အတွက်ကြောင့်အာခတ်သည်အာရှုရိရှင်ပြန်တိကလတ်ပိလေသာထံသို့တန်တမန်ကိုဆေလွတ်၍ကျွန်ုပ်သည်ကိုတော်အားကိုတော်သားကိုတော်ကျွန်ဖြစ်ပါ၏လာပါကျွန်ုပ်ကိုရံပက်ပြုသောရှုရိဘုရင်နှင့်ဣသရေလရှင်ပြန်လက်မှကယ်ယူပါဟုတောင်းပန်၏နော်အပိုင်ငယ်6မှာအာရှုရိရှင်ပြန်သည်နားထောင်၍ဓမ္မတက်မြို့သို့စစ်ချီ၍တိုက်ယူပြီးလင်ပြည်သားတို့ကိုကိရမြို့သို့တင်သွား၏ရေစိန်မင်းကိုလည်းတတ်၏လို့ပြောပါဒီမှာလည်းတွေ့ရတယ်နော်ယူဒရှင်ပြန်သည်ယာရက်ထံသို့ဆေလွတ်တော်လဲဆိုတဲ့အခါမှာအာရှုရိရှင်ပြန်ကိုသူဘာလို့လဲအခုစစ်ရေးအကူအညီတောင်းတာဖြစ်ပါတယ်ကူတော့ကူညီပေးတယ်ဒါပေမဲ့အာရှုရိရှင်ပြန်ကယူဒနိုင်ငံပေါ်မှာပြန်ပြီးတော့မှလွှမ်းမိုးချုပ်ကင်တာပဲဖြစ်ပါတယ်ပြောမယ်ဆိုရင်တော့ကြားကြီးကြောက်လို့ရှင်ကြီးကိုရှင်ကြီးကြားထက်ဆိုးဆိုတဲ့စကားပုံလို့ပေါ့ရှုရိနဲ့ဣသရေလကိုကြောက်လို့အာရှုရိကိုအာကိုးကာမှအာရှုရိကလည်းယူဒနိုင်ငံပေါ်မှာနော်လွှမ်းမိုးတယ်ချုပ်ကင်တယ်တနည်းအားဖြင့်ပြောရင်သူ့ရဲ့ကိုလိုနီနိုင်ငံတစ်နိုင်ငံအနေနဲ့ဟာလာသူ့လက်ခုပ်ထဲကရေလိုပဲတွန်းချင်းတွန်းမှောက်ချင်းမှောက်ပုံစံမျိုးနဲ့ပြုတ်မှုခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ယူဒနိုင်ငံရဲ့ကိုးစားမှုရလက်ကဘာတွေ့ရလဲနံပါတ်1မှာထိုမင်းတို့သည်အနာကိုမပြောက်စေနိုင်ဣသရေလနိုင်ငံအာရှုရိဘုရင်ကိုကိုးစားတယ်ပိုးအကိုက်ခံရတဲ့အပေါက်အဖာမခံရဘူးယူဒနိုင်ငံဟလာအာရှုရိဘုရင်ကိုကိုးစားတယ်ဘာဖြစ်လဲနော်သူတို့ရဲ့အနာမပြောက်ဘူးထိုမင်းကသူ့အနာကိုပြောက်အောင်မလုပ်ပေးဘူးလို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်အမှကျွန်တော်ပြန်ကြည့်မယ်ဆိုရင်အပိုင်ငယ်7မှာငါသည်အေဖရိမ်၌ကိုက်တက်သောပိုးကောင်ဘုရားသခင်ကအေဖရိမ်၌ကိုက်တက်သောပိုးကောင်အနေနဲ့ဖြစ်သွားတဲ့အခါမှာအပိုင်ငယ်73မှာအေဖရိမ်သည်ပိုးကောင်ကိုက်ခံရတဲ့ကြောင့်မိမိအပေါက်ကို၎င်းနော်ဘုရားသခင်အခွင့်တော်နဲ့တိုင်းတစ်ပါးတက်တွေကစစ်တိုက်လို့သူဟာလာတိုင်းပြည်မှာစစ်တမ်းခံလာတဲ့အခါမှာသူဘာဖြစ်လဲအပိုင်ငယ်73မှာပဲအေဖရိမ်သည်အာရှုမင်းထံသို့သွား၍အာရှုရိမင်းထံသို့သွား၍အပိုင်ငယ်73မှာပဲထိုမင်းသည်ကျွန်တော်အနေကင်းသုံးလိုက်တာဖြစ်ပါတယ်ကျမ်းစာမှာတော့ထိုမင်းသည်သူအားကိုးတဲ့အာရှုရိမင်းက
င်ဤအပေါက်ကိုမဖာနိုင်ဖယားသခင်ကြိုက်တဲ့အတွက်ကြောင့်အေဖရိမ်မှာအပေါက်ဖြစ်သွားတယ်ဘိုးကောင်ကဲ့သို့အကြိုက်ခံတဲ့ကြောင့်အပေါက်ဖြစ်တယ်အဲ့ဒီအပေါက်ပျောက်ဖို့အာရှုတွေကိုအားကိုးတယ်ဒါပေမဲ့အပေါက်အဖာမခံရဘူးလို့ပြောပါတယ်နောက်ဆက်ပြောတယ်ငါသည်ယူဒအမျိုး၌စားတတ်သောအနာအေဖရိမ်မှာတော့ကြိုက်တတ်သောဘိုးကောင်ယူဒအမျိုးမှာတော့စားတတ်သောအနာအဲကြောင့်ယူဒသည်မိမိအနာကိုမြင်သောအခါဒါအပိုင်ငယ်73မှာတွေ့ရတယ်ယူဒသည်ရှင်နေရာရက်ထံသို့ဆေလွတ်တော်လဲအပိုင်ငယ်73မှာတွေ့ရတယ်ထိုမင်းသည်သင်၏အနာကိုမပြောက်စေနိုင်ကျွန်တော်ပြောချင်တာယူဒပဲဖြစ်ဖြစ်ဣသေလပဲဖြစ်ဖြစ်အထူးသဖြင့်တော့ကျွန်တော်ဒီနေ့ဟောနေတာကမြောက်ပိုင်းအစ္စရေးနိုင်ငံဟာလာကြရှုံးနေသောနိုင်ငံတော်ဆိုတာအစ္စရေးနိုင်ငံကိုကျွန်တော်အဓိကရည်ညွှန်းနေတာဖြစ်ပါတယ်အစ္စရေးနိုင်ငံသည်ဘလို့မှကိုနလန်မထူနိုင်တော့ဘူးနလန်မထူနိုင်တော့ဖျားနဲ့မမှန်ကန်တဲ့အတွက်ကြောင့်ပြဿနာပေါင်း16000နဲ့ရင်ဆိုင်ရတယ်အဲ့ပြဿနာတွေကိုဖြေရှင်းဖို့ရန်အတွက်မှားယွင်းတဲ့ထွက်ပေါက်တွေကိုရှာရင်းနဲ့သူတို့ကအပြစ်နုံထဲမှာနစ်တဲ့နစ်လာတယ်ကြာဆင်းတဲ့ကြာဆင်းလာတယ်အစ္စရေးနိုင်ငံနစ်မွန်းတဲ့နစ်မွန်းလာတာဖြစ်ပါတယ်ဒါကြတော့ဒီအချိန်မှာတစ်ချက်ကလေးဗျာနောင်တနဲ့အချိန်မီဘုရားသခင်စီပြန်လှည့်မယ်ဆိုရင်ဘုရားရှင်ကအစ္စရေးနိုင်ငံကိုပဲဖြစ်ဖြစ်ယူဒနိုင်ငံကိုပဲဖြစ်ဖြစ်အပြစ်ခွင့်လွတ်တဲ့အသက်တာနဲ့ဂရုဏာကျေးဇူးတော်ကြီးမားစွာနဲ့ငကိုကအတိုင်းချစ်ချင်းမြတ်တာအပြည့်နဲ့ပြန်လဲဖက်ယမ်းဖို့ရန်အစဉ်သင့်ရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ဟောရှေအနာဂတိကျမ်းအခန်းကြီး9ရဲ့အရေးအပါဆုံးကျမ်းပိုက်ကတော့အပိုက်ငယ်15ပဲဖြစ်ပါတယ်သူတို့သည်လို့စထားပါတယ်သူတို့သည်ဆိုတာမြောက်ပိုင်းဣသရေလတောင်ပိုင်းယူဒကိုယ့်အပြစ်ကိုဝင်မချနော်ငါမျက်နာကိုမရှာမီတိုင်အောင်ငါသည်ကိုယ့်နေရာသို့ပြန်သွားရနေပြီဘုရားကပြောလဲသူတို့နိုင်ငံနှစ်နိုင်ငံလုံးနောင်တရတဲ့အချိန်ထိငါစောင့်နေမယ်ငါအေးစစ်စစ်နေမယ်လောလောဆယ်ငါသူတို့နိုင်ငံရေးရာကိစ္စတွေမှာငါ intervention လို့ခေါ်တယ်ငါဝင်မစွတ်ဖက်တော့ဘူးငါသူတို့နဲ့ပတ်လည်းမပတ်သက်တော့ဘူးငါဘေးနားကနေအေးစစ်စစ်လက်ပိုက်ပြီးချိနေမယ်ဘာပြောလဲအမှုရောက်သောအခါသူတို့သည်ငါ့ကိုစူးစမ်း၍ရှာချလိမ့်မည်ဘုရားသိတယ်တနေ့တစ်ချိန်မှာတော့သူတို့ငါစီပြန်လာမှာပဲအဲ့ဒီအချိန်ထိနော်နှာခေါင်းနဲ့အသက်ရှူတဲ့လူတွေကိုကိုးစားရင်နော်စာလံ138အပိုင်ငယ်8နဲ့9မှာပြောတာဟုတ်နော်လူကိုကိုးစားခြင်းတဲ့ဘုရားသခင်ကိုကိုးစားခြင်းမင်းကိုကိုးစားခြင်းတဲ့ဘုရားသခင်ကိုကိုးစားခြင်းကတာ၍ကောင်းတယ်လို့ပြောတာနော်သူတို့ကိုးစားမှုတွေမှားရင်းနဲ့သူတို့လျှောက်တဲ့လမ်းဟာတကယ်တော့သူတို့ကလွတ်မြောက်ခြင်းလို့ကျယ်ဝန်းတဲ့အရက်ကိုရောက်ခြင်းလို့လူတွေကိုကိုးစားလိုက်တာပဲဒါပေမဲ့အဲ့ဒီကိုးစားမှုမှားသွားတဲ့အခါမှာသူတို့ရဲ့ထွက်မြောက်သောလမ်းဟာကျင်းတဲ့ကျင်းပြီးတော့မှသူတို့ရဲ့အသက်တာအကျဉ်းအကျက်ထဲမှာယုံမထွက်နိုင်လောက်အောင်ဖြစ်သွားတယ်ဆိုတာကျွန်တော်တို့ဒီနေ့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ယေရမိတန်းစကားအခန်းကြီး3အပိုက်ငယ်40ကျွန်တော်တို့မကြာခဏကြားနေကြကျမ်းပိုက်ဖြစ်ပါတယ်ကျွန်တော်အဲ့ကျမ်းပိုက်လေးကိုအားလုံးအတူတူကကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်ယေရမိတန်းစကားအခန်းကြီး3အပိုက်ငယ်40မှာ prophet ယေရမိကဘာဖော်ပြထားလဲဆိုရင်ငါတို့သည်ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်း၍ထာဝရဘုရားထံတော်သို့ပြန်သွားကြကုန်အံ့လို့ပြောပါတယ်။နောက်တုတ်တန်28အပိုက်ငယ်73အစ္စရေးလူမျိုးတွေလှုပ်တင်လှုပ်အပ်တဲ့အရာဖြစ်ပါတယ်။ကျွန်တော်အမြဲတမ်းကြားနေကြကျမ်းပိုက်ဖြစ်ပါတယ်။တုတ်တန်ကျမ်းအခန်းကြီး28အပိုက်ငယ်73မှာမိမိအပြစ်ကိုဝှက်ထားသောသူသည်ချမ်းသာမရမိမိအပြစ်ကိုဖော်ပြဝင်ချ၍စွန့်ပစ်သောသူမူကားဂယုဏတော်ကိုခံရလိမ့်မယ်လို့ပြောပါတယ်။ဒါကြောင့်အထူးသဖြင့်ဣသရေလလူမျိုးပြီးတော့ယူဒလူမျိုးဘာလိုအပ်လဲမိမိတို့ရဲ့အနာတွေနော်မပြောက်ကင်းနိုင်တဲ့အနာအဖာမခံရတဲ့အပေါက်ဆိုတဲ့အဖြစ်ဆိုးတွေကနေလွတ်မြောက်ဖို့အတွက်ဖြည့်ရှင်းလို့ရတဲ့တခုတည်းသောနည်းလမ်းကတော့ဘုရားသခင်စီပြန်လာခြင်းပဲဖြစ်ပါတယ်။ဒါကြောင့်နောက်ဆုံးအနေနဲ့ကျွန်တော်ဖော်ပြပေးခြင်းတဲ့တမန်တရားကပါလေဝိညာဉ်ရေးရာ၌
ဖယားသခင်နဲ့မိတ္တာရပြည့်ချင်းအဖြစ်ဖြစ်ပျက်လာသောပြဿနာများကိုဖယားသခင်နဲ့မိတ္တာရပြန်လည်တိဆောက်ခြင်းမှတပါမိသည့်အရာဖြစ်မြအစားထိုးမဖြေရှင်းနိုင်ပါနားရှိသောသူတွေကကြားပါစေဒုတိယအချိန်မြောက်ကျွန်တော်ပြန်ဖတ်ပေးခြင်းပါတယ်ဝိညာဉ်ရေးရာ၌ဖယားနှင့်မိတ္တာရပြည့်ချင်းကြောင့်ဖြစ်ပျက်လာသောပြဿနာများကိုဖယားနှင့်မိတ္တာရပြန်လည်တိဆောက်ခြင်းမှတပါမိသည့်အရာဖြစ်မြအစားထိုးမဖြေရှင်းနိုင်ပါဒါကြောင့်ကျွန်တော်တခါတည်းရန်မိသားစုမှာဖြစ်တဲ့ငွေကြေးပြဿနာတွေဇနီးမောင်နှံကြားမှာဖြစ်တဲ့ပြဿနာတွေသင်္ယောဆရာနဲ့အသင်းသူအသင်းသားကြားထဲမှာဖြစ်တဲ့ပြဿနာတွေအသင်းသူအသင်းသားကြားအချင်းချင်းထဲမှာဖြစ်တဲ့ပြဿနာတွေမိဘနဲ့သားသမီးကြားမှာဖြစ်တဲ့ပြဿနာနော်သားသမီးအချင်းချင်းကြားမောင်နှမတွေအချင်းကြားထဲမှာဖြစ်တဲ့ပြဿနာတွေအားလုံးရဲ့ဇစ်မြစ်ကတော့ဖယားသခင်နဲ့မှန်ကန်တဲ့အသက်တာမရှိခြင်းကနေရလာတဲ့အကျိုးဆက်တွေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်ကျွန်တော်တစုံတစ်ခုသောကိစ္စတွေကြုံတိုင်းမှာငါနဲ့ဖယားကြားမှာမပြေလည်တဲ့ကိစ္စဘာများရှိလဲဘာပဲကြုံပြဿနာကိုနီးကိုဟန်နဲ့လိုက်ပြီးဖြေရှင်းတာထက်ပြဿနာရက်တိုင်းရဲ့အဖြေဖြစ်တဲ့ဖယားစီမှာပြန်လာပြီးတော့ပြဿနာရဲ့ဇစ်မြစ်ကိုကျွန်တော်ရှာပြီးတော့မှဖြေရှင်းခြင်းသာလည်းအကောင်းဆုံးဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်ပြဿနာဖြစ်တိုင်းမှာဖယားစီလာပါနော်ကိုဖန်တီးတဲ့ပြဿနာပဲဖြစ်ဖြစ်ဖယားပေးတွေးလို့ကြုံရတဲ့ပြဿနာပဲဖြစ်ဖြစ်ပြဿနာစစ်ပဲဖြစ်ဖြစ်ကိုလှုပ်ယူတဲ့ဟာလာပြဿနာပဲဖြစ်ဖြစ်ပြဿနာတိုင်းဟာဖယားသခင်စီလာဖို့အတွက်ကျွန်တော်အသက်တာမှာကြုံတွေ့ရတယ်ဆိုတာကိုတတိချက်ပြီးတော့မှဣသေလလူမျိုးများကဲ့သို့မှားယွင်းတဲ့ကိုးကွယ်မှုတွေကိုပြုပြီးတော့မှဖယားသခင်ရဲ့အခွင့်အာဏာအောက်မှာအသက်မရှင်ခြင်းနော်မှားယွင်းတဲ့ကိုးစားမှုတွေကိုပြုခြင်းအဖြစ်ဖယားသခင်ကိုကြောခိုင်းခြင်းအဖြစ်နော်ဣသေလနိုင်ငံကြီးဟာကြာရှုံးနေတဲ့တိုင်းပြည်အဖြစ်ရွေ့လျားနေတယ်လို့ဟလာကြာရှုံးနေတဲ့တိုင်းပြည်အဖြစ်ဟလာကျမ်းစာရဲ့သမိုင်းစာမျက်နှာမှာထင်ဟပ်ပေါ်ထွက်ခဲ့တယ်လို့ကျွန်တော်အသက်တာမှာလဲကြာရှုံးတဲ့ခရိယန်အသက်တာကြာရှုံးတဲ့ခရိယန်အိမ်တော်မိသားစုကြာရှုံးတဲ့ခရိယန်အသင်းတော်များမဖြစ်စေဖို့ရန်အတွက်ကျွန်တော်တို့ဒီဖယားသခင်ကိုမှန်ကန်စွာကိုးကွယ်ခြင်းတည်းဟူသောဖယားသခင်ရဲ့အခွင့်အာဏာအောက်မှာဖယားသခင်ရဲ့အလိုတော်ကိုဝန်ခံခြင်းနဲ့ကျွန်တော်တို့သွားလာအသက်ရှင်ကြပါစို့ပြဿနာတွေနဲ့ကြုံတိုင်းအခက်အခဲတွေနဲ့ကြုံတိုင်းမှာနှာခေါင်းနဲ့အသက်ရှူတဲ့လူတွေကိုအားကိုးမဲ့အစားဖယားသခင်ကိုသာယာနှုံးပြည့်စိတ်နှလုံးအကျွမ်းမဲ့ဉာဏ်အစွမ်းတတ္တိရှိသမျှနဲ့ကိုးစားခိုလုံခြင်းအဖြစ်ကြာရှုံးနိုင်တဲ့အဖြစ်ဆိုးတွေကနေရုံထွက်ပြီးတော့မှအောင်မြင်တဲ့ခရိယန်အသက်တာအောင်မြင်တဲ့ခရိယန်အိမ်တော်မိသားစုအောင်မြင်တဲ့အသင်းတော်များကိုတိဆောက်ခြင်းအဖြစ်ကြံရှိတဲ့ညီကြီးအသက်တာမှာဘုရားသခင်ရဲ့ဘုန်းတော်ကိုတည်ဆောင်ထင်ရှားနိုင်တဲ့သူတွေဖြစ်စေဖို့ကြောင့်နှုတ်ကတော်အဖြစ်တိုက်တွန်းအားပေးဝေငှချင်ပါတယ်ကြားနာတဲ့နှုတ်ကတော်အဖြစ်အသက်တာအသီးသီးပေါ်မှာဘုရားရှင်အသက်တပံပြန်လဲကောင်းချီးပေးပါစေနှုတ်ကတော်အတွက်ကျွန်တော်ခဏဆုတောင်းအနှံဖို့ဖြစ်ပါတယ်ယေရှုရှင်အဖကိုတော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့ဟောရှေအနာဂတိကျမ်းအခန်းကြီး9အဖြစ်သားတို့ကိုစကားပြောသောကြောင့်ယေရှုတင်ပါတယ်အသက်တာအသီးသီးမှာလဲကိုရှင်ပြားဣသေလနိုင်ငံရဲ့ကြာရှုံးမှုကိုသင်ခန်းစာယူပြီးမိမိတို့လည်းအလားတူအမှားမျိုးမကျူးလွန်မိဖို့အလားတူအမှားမျိုးနဲ့ကြုံတွေ့ခဲ့ရရင်လည်းဘုရားသခင်ထံမှာဂငယ်ကွေ့ပြီးတော့မှအသက်တာကိုအကောင်းဆုံးပြင်ဆင်သောသူများပြုပြင်သောသူများဖြစ်စေဖို့နှုတ်ကတော်အားဖြင့်အသက်တာအသီးကိုသွန်သင်ပါစကားပြောပါတိဆောက်ပါချိန်တိုင်းကိုပြန်လဲဆက်ကပ်တဲ့အခါမှာယေရှုဖခင်၏မြတ်သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ